င်္ဂလာပါဗျာဟုတ်ကဲ့ဆရာမူတီတာဆိုပြီးတော့ဒီနေ့ဒီရဲ့ချက်ကလေးတွေဘယ်လိုလေးအခုရှိတော့နံပါတ်1ကတော့ဟိုပေါ့နော်ဟိုဒီတင်တန်းကဟိုဖွင့်ပြမလို့မဖွင့်ပြလို့နဲ့ရုပ်တရက်ကြီးဖွင့်ပြသွားတာပေါ့နော်အဲ့ဒါကဘာလို့လဲဆိုတော့ဟိုအခုဒီကိုဗစ်ဖြစ်နေတဲ့ကာလမှာလေဒီဘေရှိရှိအချင်းကိုသုံးမယ်ပေါ့ကိုကပထမတော့ဟိုဇာညွန်းအစ်ရေးပြတယ်ဇာလန်တွဲလေးအစ်တစ်ခုရပြီးသွားပြီပြီးတော့ဟိုရှင်လက်ဆက်တက်တဲ့ဥစ္စာလေးတက်ပြီးတဲ့အခါချင်းမှာဘာဦးဒီဘာဒီကြောင်းလို့ဆိုအရင်ပေါ့နော်အရင်တင်တန်းလေးတစ်ခုဖွင့်ထားတဲ့ဥစ္စာလက်ဆက်မတက်သေးတာရောက်လာတာပေါ့နော်လက်ဆက်မရောက်လာတဲ့ခါကျသူတို့တွေကအခုချိန်မှာပို့ပြီးတော့သူတို့အချိန်ကြီးရနေတဲ့အချိန်မျိုးမှာဆရာဒါလေးတော့လုပ်ပြပါဆိုတော့ဒါပွင့်လင်းပြောရရင်တော့ကိုတပည့်တွေကတောင်းဆိုတဲ့အတွက်ကြောင့်ကိုကဒါလေးကိုဖွင့်ပြတာပါဟိုအဓိကကတော့ဟိုပေါ့တို့ရုပ်ရှင်လောကမှာတကယ်တမ်းပြောရရင်တော့အားအနည်းဆုံးပေါ့ပညာဖြည့်တာအနည်းဆုံးဖြစ်တဲ့ဇာညွန်းကိစ္စကိုအဓိကထားတာပေါ့နော်ဒါပေမဲ့ဇာညွန်းနဲ့တွဲရဲမှာတော့ကိုယ် writing ကိစ္စရှိမှာပေါ့နော်အဲ့ဒါနဲ့တွဲရဲမှာတော့ခုနကဟိုဇာလန်ဖန်တီးမှုဒီအဖြစ်ဝတ္ထုရေးတဲ့ပြဿနာလေးရှိတာပေါ့နော်ဆိုတော့ဟိုရည်ရွယ်ချက်ကတော့ဟလာဒီဇာလန်ဇာညွန်းပညာပေါ့ဇလန်းဇညွပညာကိုဒီခေတ်လူငယ်တွေလေ့လာတဲ့အခါမှာဟိုကနေရုပ်ရှင်လောကရဲ့ဟိုရိုက်ခတ်မှုလေးတခုအားလုံးသိတဲ့အတိုင်းပဲလေဟုတ်လားအဲ့ဒါဘာလို့ဆိုတော့ဒါက new wave ဟိုသွားတော့မယ်ဟိုပြီးတော့လှုပ်ခတ်နေတဲ့အချိန်ပေါ့အဲ့ဒါကတစ်ဖက်က35လမ်းကိုဗဟိုပြုတဲ့ဟိုအတွေ့အကြုံအရအစင်အလာရမိဘကကင်မရာကင်နေဒါလည်းကင်မရာကင်နေမိဘက editing လုပ်တယ်ဒါလည်း editing လုပ်တယ်ဆိုတော့ဟိုအတွေ့အကြုံကိုအခြေခံတဲ့ဟိုကျွမ်းကျင်သူတွေကတစ်ဖက်ရှိတာပေါ့နော်အဲ့ဒါတွေအဲ့လိုလေလှုပ်လာဒါပေမဲ့တို့ရဲ့မြမရုပ်ရှင်ကလည်းမြမနီမြမဟန်နဲ့လှုပ်ရတာဖြစ်တဲ့အတွက်ကြောင့်သူ့မှာမပြည့်စုံမှုတွေကအများကြီးပေါ့နော်အဲ့လိုတစ်ဖက်ကအဲ့လိုပုံမှန်အတွေ့အကြုံနဲ့ရှိတက်လာတဲ့ရုပ်ရှင်လုပ်သားတွေကတစ်ဖက်ပေါ့အဲ့ဒီအချိန်မှာပဲလူငယ်တော်တော်များများဟာဟုတ်လားတချို့ကလည်းပဲတတ်နိုင်တဲ့လူတွေကနိုင်ငံရဲ့အခြားကိုသွားဒီ overseas ကိုသွားပြီးတော့ရုပ်ရှင်ပညာတွေသင်လာကြတယ်တချို့ကလည်းပဲဒီပြည်တွင်းကနေပဲဟလာဒီရန်ကုန် Film School လို့ဥစ္စာမျိုးတွေ MMDC လို့ဥစ္စာမျိုးတွေနော်ဒါတွေနဲ့ဟိုကမ္ဘာရုပ်ရှင်ပညာကိုချင်းကပ်လေ့လာကြတယ်ပေါ့နော်အဲ့ဒီကထွက်လာတဲ့ကလေးတွေကတော့ဘာဖြစ်နေလို့ဆိုရင်သူတို့ကကြတော့သူကအတွေ့အကြုံနဲ့သူကအတတ်ပညာပို့ပြီးတော့သူကကျေလဲကျေပြတ်နေစနစ်လဲကြတယ်ဆိုတော့ဒါနှစ်ခုဟာတကယ်တော့ဟလာဒီအတွေ့အကြုံရှိတဲ့လူတွေကပညာရှိအောင်ပညာရှိတဲ့လူတွေကအတွေ့အကြုံယူအောင်နှစ်ခုပေါင်းလိုက်ရင်တော့တော်တော်လေးပြည့်စုံတဲ့ဟိုရုပ်ရှင်ပညာရကြီးတစ်ခုဖြစ်သွားမှာပေါ့နော်သို့တော်လည်းအဲ့ဒါပေါင်းစည်းဖို့ဆိုတာတဲ့အံ့ဩစရာကောင်းတာအဲ့ဒီနှစ်ခုကတိုးတက်မှုဖြစ်နော်ပြောရရင်တော့တခါကြရင်အမလီဟိုဘက်ကတောသားတွေဒီဘက်ကမြို့သားတွေဗညာနဲ့တောင်မှဟိုညံသွားတာမျိုးဖြစ်နေတယ်နော်ဘယ်လိုဖြစ်သွားတယ်တော့မသိဘူးဆရာအမြင်ကတော့ဒီနှစ်ခုကတကယ်တော့ပေါင်းစည်းရမှာနော်ဒီကဘာစနစ်ကြတဲ့ဒီကဘာလုံးရုပ်ရှင်ပညာကိုဒီအတွေ့အကြုံရှိတဲ့လူငယ်တွေကရရှိသွားမယ်ဆိုရင်ဒါမြန်မာနိုင်ငံအတွက်အမှန်တန်ကောင်းတဲ့ရုပ်ရှင် wave တစ်ခုပေါ်လာမယ်လို့သူကယုံတာပေါ့နော်ဒါပေမဲ့အဲ့ဒီကမပေါင်းစည်းဘဲနဲ့တိုးတက်မှုဖြစ်တဲ့အခါကျတော့ဘာဖြစ်နေလို့ဆိုတော့အခုဒီပဲဟလာဒီကဘာသုံးရုပ်ရှင်ပညာနော်မြန်မာဟန်ရုပ်ရှင်ပညာဒီနှစ်ခုကကွဲပြားသလိုဖြစ်နေတာပေါ့ဖြစ်နေတဲ့အခါကျတော့ဆရာကဒီကဘာသုံးရုပ်ရှင်ပညာကိုလည်းဆရာဟိုဒီမီကောင်းရှိအောင်လုပ်ထားတယ်အဲ့ဒီလူငယ်တွေလည်းပဲဆရာအတူတွဲပြီးတော့အလုပ်လုပ်နေတယ်အလားတူပဲအတွေ့အကြုံရှိတဲ့လူတွေနဲ့လည်းပဲဒီဆရာကအလုပ်လုပ်နေတယ်ဆိုတာကြတော့ဒီနှစ်ခုပေါင်းစည်းရေးကသူတို့ပေါင်းစည်းရေးမပေါင်းစည်းရေးဆိုတဲ့ကိစ္စတစ်ပိုင်းဖြစ်နေပြီးတော့ကိုယ့်ရဲ့နေပဲဖြစ်တဲ့ဇာညွန်းပညာမှာဒီနှစ်ခုကိုပေါင်းပြီးတော့သင်ရရင်ကောင်းမှာပဲဆိုတဲ့ idea ရသွားတယ်ဆိုတာအဲ့ဒီနှစ်ခုကိုပေါင်းပြီးတော့ဒါသင်တယ်နော်ဒီသင်တန်းရဲ့ထူးခြားချက်ကတော့ခုနကကဘာမှာခဏိ update ဖြစ်နေတဲ့ဟလာဇာညွန်းတွေကဘာတွေရှိတယ်နော်အဲ့ဒီဇာညွန်းတွေကိုသင်ကြားတဲ့အမှာစစ်ဖီးတို့လို့နော်ဟိုဒီ
Robert McKee လို့နော်ဒီမှာအများကြီးပေါ့နော်အဲ့ဒါလိုပညာဒီရှင်တွေရဲ့ကဘာသုံးဇာညွှန်းပညာကိုလည်းဆရာကဒီမှာတင်တယ်အလားတူအရှိတိုင်းဇာညွှန်းပညာပေါ့ဗုဒ္ဓရဲ့ဟလာဗုဒ္ဓဝင်ဇလန်းတွေကစပြီးတော့နုမာ900ရင့်မာတစ်ချိတ်ဆိုတဲ့ဟလာဇပ်ပေါင်း940 80ကိုမြတ်စွာဘုရားဟောကြားတဲ့အခါမှာဘယ်လိုပုံစံနဲ့ဟောသလဲနော်ဒီဗုဒ္ဓရဲ့ဇလန်းပညာပေါ့အဲ့တော့ပြောရရင်အရှိတိုင်းဇလန်းပညာနဲ့အနောက်တိုင်းဇလန်းပညာတစ်ခုကိုဒီမှာပေါင်းစည်းပြီးတော့ဒါဆွေးနွေးတာပေါ့နော်ဟိုအဓိကအားဖြင့်တော့ဖြင့်ဆရာတို့လည်းပြည့်စုံမလားဆိုတော့မပြည့်စုံသေးပါဘူးနော်မပြည့်စုံသေးဘူးအဲ့တော့ဆရာကပါဆိုတခုပဲဟောအဲ့တော့ပြည့်စုံအောင်ဆရာတို့စောင့်ဖို့တဲ့ပေါ့ကိုမားခဲ့တာမျိုးနောက်လူတွေတိတ်မမားစေချင်ဘူးပေါ့နော်ဒါတော့ဟိုထွေးတင်ပြောခဲ့တဲ့စကားလေးပေါ့ထွေးတင်ကိုအင်တာဗျူးလုပ်တော့ဟဟလားသူဒီမှာဂီတဆိုအကြောင်းကစနစ်ကြမရှိဘူးတဲ့ဗမာပြည်မှာစနစ်ကြမကြည့်တဲ့ကဘာဖြစ်လို့ဆိုရင်မားစီရရှိရင်အချင်းအကြာကြီးမားနေရတယ်တဲ့စနစ်ကြတော့တင်တယ်စနစ်ကြတော့ကြောင်းတာရှိတယ်ဆိုရင်ဒါမားတယ်ဆိုရင်သူကစကားတစ်ခုနဲ့ပြီးသွားတယ်ပေါ့နော်အဲ့တော့ဆရာတို့မားခဲ့တာတွေရှိတယ်အဲ့ဒီမားခဲ့တာတွေကိုနောက်လူငယ်တွေမမားအောင်ပေါ့နော်တနည်းအားဖြင့်နောက်လူငယ်တွေကဟလာဆရာတို့တောင်မှအင်္ဂလိပ်စာကျွမ်းကျင်နေဆရာတို့တောင်မှဖတ်အားရှိတာတွေတွေ့ရပါတယ်သို့တော်လည်းပဲသူတို့အဲ့ဒါတွေဖတ်အဲ့ဒါတွေလေ့လာပြီးတဲ့အခါကျတော့သူတို့ကစားတဲ့ကွင်းကဘာကွင်းဖြစ်နေလို့ဆိုရင်မြန်မာပြည်ဆိုတဲ့ကွင်းပြန်ဖြစ်တယ်ဆိုတော့မြန်မာရည်မြေမြန်မာယဉ်ကျေးမှုမြန်မာစာမြန်မာစကားပေါ့နော်အဲ့ဒါတွေကမလွဲမသွေကိုသူကသိရမှာတတ်ရမှာဖြစ်နေတယ်အဲ့တော့အဲ့ဒီအမှသူကအားနေသွားတဲ့အခါကျတော့သူကဘာဖြစ်တုံးဆိုရင်သူတို့ကနိုင်ငံရဲ့ခြားကနေပြီးတော့ဟလာဟိုသင်လာတဲ့ပညာဟိုဗမာဆန်အောင်လုပ်ရမယ့်နေရာမှာနည်းနည်းအားနေတာပေါ့အဲ့တော့ဒီဟာလေးကိုအဲ့ဒီဟာနှစ်ခုရဲ့ပေါင်းစည်းခြင်းကိစ္စကိုဒီမှာဟိုဆရာတင်ပြပါတယ်တင်ပြတော့တော်တော်ပဲဝမ်းသာစရာကောင်းပါတယ်နော်ဆရာရည်ရွယ်ချက်ကတော့အဲ့ဒီရည်ရွယ်ချက်ပါဒီနှစ်ခုပေါင်းခြင်းနဲ့ရည်ရွယ်ချက်ပါပဲနော်ပြီးတော့ဇလန်းဇညွန့်ပညာကိုဆက်လက်မှတ်တဲ့လုပ်နေတဲ့ပညာရှင်ကနေတဲ့အခါကျတော့နော်အဲ့ဒီဟိုအခုတက်ရောက်တဲ့လူတွေထဲမှာကိုယ့်တောင်စာပတ်တဲ့လူတွေပါတယ်နော်သူတို့နဲ့ဆွေးနွေးရတာပေါ့အခုသင်ကြားရတာတဲ့ဆွေးနွေးရတဲ့ကိစ္စလေးကပို့ပြီးတော့ဒီမှာထူးခြားပါတယ်နော်အဲ့တော့သမီးမေးသလိုဒီရည်ရွယ်ချက်ကဘာလဲလို့မေးလို့ရှိရင်ရည်ရွယ်ချက်ကအဲ့ဒီအရှိအနောက်တနည်းအားဖြင့်အတွေ့အကြုံနဲ့ဟလာပညာနဲ့ဒီနှစ်ခုကိုပေါင်းစည်းဖို့ဟိုပေါင်းစည်းပြီးတော့ဟလာဟိုတနည်းအားဖြင့်ပေးသက်မြန်မာပေးသက်မျှော်လင့်တဲ့မြန်မာပေးသက်တောင်းတနေတဲ့နော်ဟိုရတာလည်းပြည့်စုံတဲ့စနစ်ပညာလည်းပြည့်စုံတဲ့ဇာညွှန်းတွေထုတ်လုပ်နေအောင်ဒီဟာကိုရည်ရွယ်တာပါရည်ရွယ်ချက်ကဒါဟုတ်ကဲ့အဲ့တော့ဆရာဒါတလက်စားတယ်ဖွင့်ခဲ့တာဒီကိုဗစ်ကာလအပြင်ဖွင့်ခဲ့တာဆိုတော့ဘယ်လိုမျိုးလေးတွေဘယ်သူတွေဘယ်လောက်ထိဝါသနာပါမှုလေးဘယ်လိုတွေသိယူမှုလေးဆရာတွေ့ရလဲပေါ့အေးဗျာအဲ့ဒါကြတော့လीတော်တော်မမျှော်လင့်တဲ့ဥစ္စာတွေဖြစ်သွားတယ်ဆရာတို့ထင်တာကတော့ဗောနော်ဒီမှာဒီအတန်းတန်းစာလောက်သင်ပြီးတော့ဒီအတန်းကသင်ကြားတဲ့ဒီ course ကိုနော်ဆရာကအခြေခံပြီးတော့နောက်ထပ် course တွေတိဆောက်သွားမယ်ဆိုပြီးတော့ဆရာကမျှော်လင့်တယ်အဲ့တော့ဒီရှိမှာတော့ဆရာကအဲ့ဒီ vision မှာဆရာသင်ခဲ့တယ်အဲ့ဒီမှာလေ course တစ်ခုရလိုက်တယ်ပေါ့နော်ဟိုသူရှိမှာတော့ဟိုဆရာကရန်ကုန်တက္ကသိုလ်မှာရောမန္တလေးတက္ကသိုလ်မှာရောမြန်မာသာဌာနတွေပေါ့ဆရာကမြန်မာသာမေဂျာနဲ့ကျောင်းပြီးတာဆိုတော့ကိုယ့်ရဲ့မြန်မာသာဌာနတွေကိုပြန်ပြီးတော့ဟိုကြော့တဲ့သဘောပူဇော်တဲ့သဘောနဲ့ဆရာကမြန်မာသာဌာနတွေမှာဟလာဇာညွှန်းအမှုပညာ workshop အစစ်တောင်မဟုတ်ပါဘူးအထုလေးတွေပေါ့နှစ်ရက်မန္တလေးမှာလည်းနှစ်ရက်ရန်ကုန်မှာလည်းနှစ်ရက်အဲ့ဒီမှာတို့ကဒီ MRD4 နဲ့ Forever Group ကနေပြီးတော့ sponsor လုပ်ပြီးတော့ထမင်းလဲကျွေးစာအုပ်စာတမ်းလဲပေးဆိုတော့အဲ့ဒါမနေ့က3နာရီတင်နာညနေ3နာရီတင်တရက်6နာရီဆို2ရက်12နာရီမှာဟိုပေါ့ဆရာအဓိကဘာကိုသွားရတယ်ဆိုရင်မြမရိုးရာဇာလန်းတွေမှာဒီလိုတော့ရှိခဲ့တယ်ပေါ့ဒါပေမဲ့ခဏခေတ်မှာတော့ဖြစ်ရင်ဇာလန်းရဲ့နေနမိတ်ကဒီလိုကျေသွားပြီပေါ့ဒီလိုကျေသွားတဲ့ခါမှာ
သူတို့စီကကောင်းနေဆိုတဲ့ဥစ္စာတွေကဘာတွေလဲတနည်းအားဖြင့်ဟလာမြန်မာစကားကိုကျွမ်းကျင်တဲ့လူတွေကိုကဘာသုံးနေတဲ့ဇာညွှန်းပညာနဲ့ဒီနေ့ထိတွေ့ပေးလိုက်တယ်ပေါ့နော်တော်တော်လေးပေါ့အပါရိယရှိပါတယ်ထင်ထားတာကလူ100သာလောက်ပဲလှုပ်ထားပြီးမဲ့လေလာတက်တာကရန်ကုန်မှာလဲလူ200ကျော်လောက်တက်တယ်မန္တလေးတက္ကသိုလ်မှာလဲမြန်မာသာဌာနမှာလဲလူ200ကျော်လောက်တက်တယ်ဆိုတော့တော်တော်ဇာညွှန်းကိုစိတ်ဝင်စားမှသိတာသွားတယ်လေအဲ့တော့အဲ့ဒီကအရှင်အဟုန်နဲ့ပေါ့သူတို့ကဘာဖြစ်တော့ဆိုရင်ဇာညွှန်းဆိုတာသူကဝါသနာပါသွားကြတယ်လေးလာအမှန်သိသွားတယ်နော်သူတို့ဆက်လို့ဒါပေမဲ့သူတို့ဆက်လို့ဆရာသူတို့မှာစာအုပ်စာတမ်းလည်းမရှိဘူးသင်တန်းလည်းမရှိဘူးဖြစ်နေပေါ့နော်အဲ့ရှင်ဒီဆရာကချက်ချင်းသင်တန်းမဖွင့်ပြပါဘူးဆိုတော့ကြရင်ကိုကဒါပညာဒါနလုပ်တာတန့်စင်နေတယ်ဒီပညာဒါနကိုအကြောင်းပြုပြီးတော့ငါစီးပွားရှာတယ်လို့လက်ပြမတတ်မှမျိုးမလုပ်ချင်ဘူးလေဒါမှမဟုတ်ကအဲ့ဒီကိစ္စကိုမစင်သားတော့ပဲနဲ့ကိုလုံးဆရာရှိတဲ့တခြားဇာညွှန်းကိစ္စတွေပဲတော့ချော့လို့ဖြစ်လာခဲ့တယ်ဒါပေမဲ့နည်းနည်းလေးကြာသွားတဲ့ခါကျတော့အဲ့ဒီကလေးတွေနဲ့ပြန်တွေ့တဲ့ခါသူတို့ဆက်လုံနေတယ်ဒါပေမဲ့ဘာလို့မှမသိဘူးဆိုတဲ့ခါကျဟုတ်ပြီအဲ့ဒါဆိုရင်တော့တို့စုပြီးတော့သင်တန်းလေးဖွင့်ကြတာပေါ့ဆိုပြီးတော့သင်တန်းလေးတစ်ခုဖွင့်ကြည့်တယ်ဒါလည်းပဲတော်တော်လေးအဆင်ပြေပါတယ်ကိုပဲမတိုင်ခင်လေးကဖွင့်လိုက်တာပေါ့အဆင်ပြေတယ်ဒုတိယသင်တန်းဖွင့်ရင်ပို့ပြီးတော့တက်တော့မယ်ဆိုတဲ့အချိန်မျိုးမှာကိုပဲဖြစ်လိုက်တဲ့အတွက်ဒါရက်သွားတယ်ပေါ့နော်အဲ့ဒါတော့ကျောင်းသားနဲ့ကိုနဲ့တဲ့တွေ့ပြီးတော့သင်ရတာပေါ့ကိုယ်လေးဖြစ်ကောတော်များများကိုကအရင်စေတန်းသင်ခဲ့တဲ့ကျူရှင်ဆရာတွေသင်ငယ်ချင်းတွေကသူတို့တွေ online ကသင်နေတယ်ဘာညာဆိုတဲ့ခါကျတော့ကြည့်လိုက်တဲ့ခါကျတော့ကို online သင်တဲ့ကိစ္စဒီဆရာသိဝမ်းသာတာတခုရှိအဲ့ဒါဘာလို့ဆိုတော့ဆရာရန်ကုန်မှာဖွင့်လို့ရှိရင်မန္တလေးကကျောင်းသားတွေကတက်ချင်တယ်လာတက်လို့မရဘူးမန္တလေးမှာဖွင့်ရင်ရန်ကုန်ကျောင်းသားတွေကတက်လို့မရဘူးအဲ့တော့ online သာတင်လိုက်လို့ရှိရင်ဗမာပြည်ရဲ့ဘယ်နေရာကဖြစ်ဖြစ်တက်လို့ရတယ်ပေါ့နော်အဲ့ဒါလေးကိုကိုကသဘောကျသွားတယ်သဘောကျသွားတဲ့ခါကျတော့ကဲအဲ့ဒါဆိုရင်တော့နော်မြန်မာသာဌာနတို့မှာလုပ်ခဲ့တဲ့ပညာဒါနမျိုးတော့မလုပ်နိုင်ဘူးပေါ့လေနော်ဒါတော့တစုံတစ်ခုသောတိုင်းတာအထိဟလာငွေကြီးပါဝင်ပတ်သက်တာဆိုတော့တကယ်ပြောရရင်တော့ဆရာဇာညွှန်းရေးချင်းနဲ့ professional လောက်တာမှတ်မိမယ်လေပဲဇာညွှန်းသင်ချင်းနဲ့ကြတော့စီးပွားမရှာခြင်းဒီပညာကိုလူငယ်တွေစိတ်ဝင်စားအောင်လူငယ်တွေစနစ်တကျတတ်အောင်ဘယ်နည်းနဲ့ကိုကပံ့ပိုးလို့ရမလဲဆိုတာပဲအမြဲတမ်းတွေးပါတယ်သို့တော်လည်းပဲဒီမှာတော့ဖြစ်ရင်ဟလာတစုံတစ်ခုသောအတိုင်းတာအထိငွေကြီးရတော့ပါဝင်ပတ်သက်ရတော့မှာဖြစ်တဲ့အတွက်ကြောင့်ကဲအဲ့လိုဆိုရင်တော့တလကိုပေါ့နော်တစ်သိန်းလောက်နဲ့လောက်ကြည့်မယ်ပေါ့3လနော်အဲ့ဒီမှာကိုကဘာထက်စဉ်းစားလို့ဆိုရင်ကဲအဲ့လိုဆိုရင်ကိုတပည့်တွေကတော့ဟလာဒီဥစ္စာကို 50% လောက်ကိုရှော့ပြီးတော့ကိုလုတ်ပေးလိုက်ပါပေါ့နော်အဲ့တော့ကိုတပည့်ဆိုတာအရင်တော့ယူရှင်တက်တဲ့ဒီ workshop မှာတက်တဲ့ဘယ်နေရာမှာသင်မှုနော်ခုနဲ့ပတ်သက်တဲ့တပည့်မှန်သမျှတော်တော်များများကို 50% ရှော့ပြီးတော့ထုတ်ပါတယ်ဒါတွေထုတ်ပြောနေတာအကြောင်းရှိပါတယ်ကိုကဒီသင်တန်းကိုစီးပွားပြသင်တန်းတစ်ခုဖြစ်လုပ်ချင်တဲ့ရည်ရွယ်ချက်မဟုတ်ဘူးပေါ့နော်မဟုတ်ဘဲနဲ့ဒီဇာညွှန်းပညာကိုပဲကိုကလည်းတစ်စိတ်မမလေးလာဟလာနောက်ထပ်လူငယ်တွေလည်းဆက်ပြီးတော့ဟလာnew blood တွေကနော်သွေးသစ်တွေကဆက်လက်ပြီးတော့လေးလာထီခြင်းနဲ့လမ်းလေးတစ်ခုပေါက်သွားခြင်းတာပါနော်အဲ့လိုနဲ့လှုပ်လိုက်တဲ့အခါကျတော့တို့အခုဒီ online မှာကျတော့တော်တော်အံ့ဩစရာကောင်းတယ်ဘာအံ့ဩစရာကောင်းလဲဆိုတော့နံပါတ်1ကတော့ဖြင့်ကိုကထင်တာကဗမာပြည်အနှံ့ပြားကလို့ထင်လိုက်တာအခုမဟုတ်ဘူးဘိုးဘွားစီးတွေကအများကြီးတက်ကြတယ်ဥမာစင်ကာပူကဆိုရင်လေ2ယောက်တက်တယ်ဂျပန်ကတိုကျိုက2ယောက်တက်တယ်ဟလာဒူဘိုင်ကတက်တယ်နောက်ရုရှားမော်စကိုကတောင်မှတက်တယ်ပေါ့နော်ဆိုတော့အရန်ဝမ်းသာသွားတယ်ပေါ့ဟိုဗျာဒါက online ရဲ့ကျေးဇူးပဲပေါ့နော် online ကျေးဇူးဆိုတော့ဒီ overseas မှာရောက်နေတဲ့လူငယ်တွေကဗမာလူငယ်တွေပါဗမာလူငယ်တွေကဘာဖြစ်လို့ဆိုအဲ့ဒီ overseas မှာရောက်တဲ့ခါကျတော့ तू ကဒီကသူတို့တွေကပညာရေးတန်ဖိုးကိုလည်းသိနေတယ်အချိန်ရဲ့တန်ဖိုးကိုလည်းသိနေရဲ့အဲ့တော့သူတို့တွေကပို့ပြီးတော့လူချင်းနေကြတယ်အဲ့တော့ဝမ်းမနတာပဲကိုအကျူဆိုပြီးတော့နော်သူတို့နဲ့ချစ်ဆက်ပြီးတော့တင်နေနောက်တစ်ခုကဒီပေါ့တို့ local တွေကတော့ဖြစ်ရင်မန်လေးဆရာမျိုးလင်းနဲ့မန်လေးကပေါ့သို့တော့ဒါရိုးဝင်လင်ပြောရရင်ဆရာကဖ
ဖွင့်တော့မယ်ကဲငါတို့ဝိုင်းကူကြအောင်ဟေ့ဖွင့်လိုက်ကြသို့ဆိုပြီးတော့ဝန်ထမ်းသာဖွင့်လိုက်တာကြောညာအားတော့တော်တော်နေတယ်တော်မသိကြဘူးပေါ့မသိကြတော့တချို့ဆိုရင်သင်တန်းဖွင့်ပြီးလို့တော်လေးကြာမှကိုသိတော့မလို့ဆရာကိုစိတ်ဆိုးတာဆရာကကျွန်တော်တို့မပြောဘူးကျမတို့မပြောဘူးဆိုပြဿနာတွေကတော်တော်ရှိတာပေါ့နော်ကိုကလည်းပဲအမှန်တိုင်းပြောရလို့ရှိရင်တော့ဒါကြီးကိုကလည်းငွေကုန်ကြေးကြခံပြီးတော့တအားကြောညာပြီးတော့မှစီပွားဖြစ်အောင်လုပ်ရမယ်မျိုးကိုယ်စိတ်ထဲမှာအဲ့လိုမျိုးမဟုတ်ဘူးပေါ့ကဲကိုအတိုင်းဝန်းလေးပေါ့ကိုနဲ့လက်လန်းမိတဲ့ဟလာကိုတပည့်ကြီးကိုနဲ့ဟလာထိတွေ့နေတဲ့လူငယ်ကြီးဒါတွေနဲ့လှုပ်လိုက်မယ်ဆိုတဲ့စိတ်ကလေးနဲ့ပဲလှုပ်လိုက်တာပါဆိုတော့အဲ့ဒီမှာဘာဖြစ်ကုန်လို့ဆိုတော့တော်တော်များများမတက်လျက်ပဲနဲ့ထိတွေ့တဲ့လူတော်တော်များများတော့ဟလာအထူးသဖြင့်ပေါ့နံပါတ်1ကတော့ director တွေပေါ့နော် director တွေတော်တော်များများဒီမှာလာတွေ့တယ်ပထမ director တွေကဘယ်ကတက်တာဆိုရင် MRD4 ကဆရာ train လုပ်ခဲ့တဲ့ director ရုပ်ရှင်ကားရဲ့ director တွေပေါ့နော်ခုပြသွားတဲ့ဟလာဂျီဟောသူ director လေးတွေတို့နောက်အရင်တုန်းကဟာလေအစိတ်တွေးတို့ဘာလို့ရိုက်တဲ့ director လေးတွေ director လေးနောက်စိတ်ရဲ့ခြေရာတို့ဘာလို့ရိုက်တဲ့ director လေးဆိုတော့ MRD4 ကတပည့်တော်တော်များများတကယ်ကိုကြက်ကြနနအချိန်ပေးပြီးတော့လာတက်ကြတယ်ဆိုတော့အေးဘောလို့သူတို့ကတော့ကိုယ့်ရဲ့စေတနာနဲ့ကိုယ့်ရဲ့ပညာကိုယုံကြည်အားကိုးတာကိုဒါပေမဲ့သူတို့တွေမဟုတ်တော့ဘူးတကယ် professional writer တွေလည်းတက်ကြတယ်နော်ကိုမျော်လင့်မထားဘူးပေါ့ဟိုမှာကိုပေါက်တို့လည်းလာတက်တယ်နောက်မမျိုးမင်းရဲ့သမီးလေးထုနွယ်အိမ်ပေါ့သူလည်း writer ဖြစ်နေပြီသူလည်းလာတက်တယ်ပြီးတော့ပေါ့ဒီဟာလာဒီ director တော်တော်များများကဒီမှာလာပြီးတော့တက်ကြတာတွေ့ရတယ်နော်ဆိုတော့ပြောရရင်တော့ဖြင့်ပထမဆုံးကတော့ဆရာတင်တန်းမှာအများဆုံးတက်တာက director တွေဖြစ်နောက်တစ်ခုကစာရေးဆရာတွေပေါ့နော်စာရေးဆရာတွေဆိုရင်ဆရာအရင်ကတည်းကဆရာပထမဆုံးဇန်ညွန်းတင်တန်းဆိုစပြီးတော့တင်ပြတာဘယ်တော့မှဆိုရင်မှတ်မိနေတယ်နော်တို့နာဂစ်ဖြစ်တဲ့အချိန်ပေါ့ဒီမှာနိုင်ငံမှာတော့နာဂစ်ရေကိုဗစ်ရေပေါ့မှတ်ရပဲအဲ့နာဂစ်ဖြစ်တဲ့အချိန်မှာဆရာရှေးဘုရားဦးအောင်ခိုင်ရဲ့အကူအညီနဲ့နော်မှတ်ရဇန်ညွန်းတင်တန်းလေးဖွင့်သိမများပါဘူးလူနော်အဲ့ဒီမှာလာတက်တာဘယ်သူတွေလဲဆိုရင်အခုစာပေဟောပြောပွဲတွေမှာအင်မတန်စူပါစတာဖြစ်နေတဲ့ကိုညီမင်းညိုတို့ဘာလို့လာတက်ကြတာပေါ့နော်ကိုညီမင်းညိုကအခုပြန်လာတက်တယ်အဲ့လိုကိုညီမင်းညိုအပါဝင်ပေါ့အဲ့လိုစာရေးသူတော်တော်များများဒီမှာလာပြီးတော့တက်ကြတာတွေ့ရတယ်ပြီးတော့ producer တွေပေါ့နော်ပထမကြီးခိုင်တို့နော်နောက်ဒီရုပ်ရှင် producer လေးတွေအများကြီးတက်တယ်မီဒီယာကလူငယ်တွေအများကြီးလာတက်တယ်ဆိုတော့ကိုညော်လင့်မထအတိုင်းတာတယ်အများကြီးပို့သွားတော့ပထမတော့စိုးရိမ်တာပေါ့နော်ဘာစိုးရိမ်တာလို့ဆိုရင်တို့နိုင်ငံကဤပညာလဲဟလာသိပေါ့စိတ်ချရတဲ့နိုင်ငံမဟုတ်သေးဘူးလျှက်စိတ်ကလည်းစိတ်ချရတဲ့နိုင်ငံမဟုတ်သေးဘူးဆိုတော့အဲ့ဒီအတွက်တော်တော်စိတ်ပူတယ်ပေါ့ဒါပေမဲ့ဆရာကဒီ Zoom နဲ့တင်တဲ့အခါမှာဆရာရဲ့သမီးကဂျပန်မှာရှိနေတော့သူ့ကိုပဲ Zoom ကိစ္စကိုလှမ်းဝယ်ခိုင်းလိုက်တဲ့အခါကျတော့တော်တော်လေးအဆင်ပြေသွားပါတယ်ပထမရက်လောက်ပဲမိနစ်40မှာတစ်ခါပြုတ်ကြဖြစ်တယ်အခုကျတော့ဆရာ2နာရီတောက်လျှောက်တင်ပါတယ်နော်2နာရီတောက်လျှောက်တင်တဲ့အခါကျတော့အခုကျတော့အဲ့ဒီကိစ္စတွေကတော့တော်တော်လေးအဆင်ပြေသွားပါတယ်နော်အဲ့တော့သမီးမေးတယ်လို့ပဲမျော်လင့်မထားဘူးနော်မျော်လင့်မထားဘူး line အခုဆိုရင်ပွင့်လင်းပြောရင် line ကတအားကြက်နေတော့ဆရာအားနာလို့နော်ဆရာရဲ့အဖွဲ့တွေကဆရာရဲ့လက်ခံလို့တော့မကောင်းတော့ဘူးဆိုဆရာလည်းလာပြီးတော့တက်ချင်တဲ့လူတွေကိုဆရာတော့ပေါ့တက်တာပေါ့ကဲမြင်းနဲ့တကားဖွင့်ထားတဲ့ဖလာမျိုးလူဖြစ်နေတာပေါ့သို့တော်လည်းပဲသူတို့တက်လို့မရကြဘူးတက်လို့မရကြတော့အခုဒုတိယသင်တန်းဖွင့်မှုကလည်းနည်းနည်းအခက်ခဲရှိတယ်ဆိုတာဟလာမကြခင်မှာဒီမှာတက်ရောက်နေတဲ့ director တွေရောဆရာတို့ကိုယ်နဲ့ကောလုပ်ငန်းခွင်နဲ့ပြန်ဝင်ကြတော့မှာဆိုတော့တို့တန်လန်းဖြစ်မှာဆရာတိတ်ဆိုးရိမ်နေဆရာကသင်တန်းတစ်ခုဖွင့်ရေးတဲ့အဲ့သင်တန်းတစ်ခုတကယ်အကျိုးရှိရေးပဲ
တဲ့ရောက်တဲ့လူလေတကယ်တက်မြောက်ပြီးတော့တကယ်အောင်မြင်တဲ့လူငယ်တွေဖြစ်စေခြင်းနဲ့အဲ့ဒီစိတ်စေတနာနဲ့ဖွင့်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီစိတ်ကလေးကဟိုနောက်တင်တန်းကိုလွယ်လွယ်ဖွင့်ဖို့မစင်စားဘူးပေါ့နော်သို့တော်လည်းပဲတစ်ခုခက်ခဲဖြစ်နေတယ်အဲ့ဒါဘာလို့ဆိုတော့ဒီတင်တန်းဖွင့်တဲ့ရည်ရွယ်ချက်ကြီးမှာဆရာကိုကြီးတစ်ခုမပြောခဲ့ဘူးအဲ့ဒါဘာလို့ဆိုတော့တကယ်တော့ဆရာကဇန်ညွန်းရေးသမားအသစ်တီမွေးဖော်တာလို့ချင်တာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဆရာစီမှာအဲ့လိုဇန်ညွန်းရေးစရာဟလာဇလန်တွေဇလန်တွေအများကြီးအပုံလိုက်ပင်လည်းရှိပါတယ်။အဲ့တော့လူငယ်တယောက်ကတကယ်ကိုဇန်ညွန်းရေးတဲ့ပညာကိုကြက်နာတတ်ထသလားသူ့ကိုဘောနော်ဟို professional တယောက်ဖြစ်အောင်ဆရာက train လုပ်ပေးခြင်းအပြင်ဟလာ professional မဖြစ်သေးခင်မှာ तू ဟလာတွဲပြီးတော့ရေးခြင်းတယ်ဆိုလည်းပဲတွဲရေးပေးမဲ့လူတွေလည်းရှိတယ်ဆိုတော့ကတော့အလုတ်အကင်ခွင့်လန်းအစင်းသင်းရှိတယ်ဒါသိကြပါ့မယ်နောက်တစ်ခုကလည်းပဲဇန်ညွန်းနဲ့ professional ဖြစ်တဲ့လူတွေဟာအရင်လူဟလာဟိုဘဝဒီလုံခြုံမှုမပြေမစုံနဲ့ရုန်းကန်ရတာမဟုတ်တော့ဆရာတို့ကိုယ်နဲ့ကိုကဟလာဟိုဘောဟိုတကယ်ကိုအင်မတန်နေပါတဲ့ဝကြီးနဲ့လုပ်ခဲ့ရတာမပြေမစုံပဲနော်သို့တော်လည်းပဲဒါကိုဒုံးပိကတ်တာခံပြီးတော့မိသားစုကလည်းဟိုဆရာဟိုဘောဇန်ညွန်းအောင်မြင်ပြီးတာပဲဆိုပြီးတော့ဒုက္ခခံပြီးတော့ရုန်းကန်ခဲ့ကြတယ်ကွာဒါပေမဲ့အခုကျတော့အဲ့လိုမဟုတ်တော့ဘူးဇန်ညွန်းတစ်ခုဟာဟာလာဒီမှာစာဝန်ကြီးတွေအဆင်ပြေပြေတဲ့အဆင့်အထိတန်ဖိုးတက်လာတာဖြစ်တဲ့အတွက်ဒီဇန်ညွန်းပညာကိုတကယ်တက်မြောက်လုပ်လို့ရှိရင်လူတစ်ယောက်ကဘဝမှာလုံခြုံမှုသူရဲ့ဘဝအာမခံချက်ဖြစ်သွားနိုင်တဲ့အတွက်ကြောင့်ဆရာလုပ်တာအဲ့တော့ဒါပေမဲ့ပထမအခုတော့လူကတအားများတယ် overseas ကလည်းများတာမှတ်မိမယ်လည်းပဲတရုတ်တဲ့လူတွေအားလုံးကဇန်ညွန်းကိုကြာကြာနာနာတက်ချင်လို့တက်တာဖြစ်ပြီးတော့အဲ့ဒီဇန်ညွန်းသမားအစ်စ်ပေါ်မလားလို့မေးလို့ရှိရင်ညာနှုံနေမယ်ဆိုဆရာကြီးအဲ့တော့အခုနောက်တက်မဲ့လူတွေကနောက်တက်ချင်တဲ့ဆိုလူတွေတော်တော်များများတော့ဇန်ညွန်းနဲ့ဟိုဇန်ညွန်းနဲ့ငါတို့ကတကယ်တက်အောင်လုပ်မယ်ဆိုတဲ့လူငယ်တွေရှိတယ်ဆိုရင်ဆရာမဖြစ်အောင်တော့ကြိုးစားပြီးတော့ဖွင့်မှုစီစဉ်နေတယ်နော်အဲ့ဒါလေးရပေါ့ဟိုဒုတိယတန်ခွေကတော့ဒါမသေးကြဘူးဒါမသေးကြလို့မလို့ဟလာကဲကွာသူတို့တယ်လီဖုန်းလေးနေတော့ယူထားလိုက်ပါပေါ့သို့တော်လည်းပဲဟလာဒါကတော့နည်းနည်းဟိုပေါ့အားထုတ်ရမှာပေါ့ risk ယူရမှာပေါ့နော်အဲ့ဒါတော့ဆရာရဲ့ဟိုယူနီပြည်တိုင်းလုပ်ငန်းတွေလည်းပြန်ညှိရမှာပေါ့နော်ညှိလို့မလို့အဆင်ပြေတယ်ဆိုရင်တော့ဟိုဒါလေးကဖွင့်ပြသွားမှာပေါ့နော်ဒါပေမဲ့ဟိုတိတ်မသေးကြဘူးပေါ့အဲ့တော့ခုပြောချင်တဲ့ချက်ကတော့ဟလာဇန်ညွန်းနဲ့အသက်မွေးကြောင်းဖြစ်အောင်ဟိုဇန်ညွန်းနဲ့အလုတ်ကန်ခွင့်လန်းရှိတယ်ဆရာဒီမှာအစင်သင်းအလုတ်ကန်ခွင့်လန်းနေရှိတယ်တကယ်သာတက်မြောက်လို့ရှိရင်ဆရာကတကားဖွင့်ထားပါတယ်နော်အဲ့ဒါဒါကဒီသင်တန်းရဲ့အခြေအနေနဲ့ရည်ရွယ်ချက်ပေါ့နော်ဆရာကတော့တက်ချင်တဲ့လူငယ်တွေဇညုံပညာရဲ့ကိုတကယ်စိတ်ဝင်စားတဲ့လူငယ်တွေဆိုလို့ရှိရင်ဘယ်ကနေဘယ်လိုမျိုးလေး apply လုပ်လို့ရမလဲပေါ့ဆရာအဲ့တော့ဒီတစ်ခေါက်သင်ပြတဲ့အထက်မှာဆရာအရင်ဟိုနှစ်ပေါင်းများစွာလေကိုစုဆောင်းလာခဲ့တဲ့အထက်ကနေပြီးတော့ကိုလုံးချင်တာကို percentage တော်များများလုပ်ခွင့်ရတယ်အရင်သင်တဲ့သင်ခန်းဟိုဟာတွေကတော့ဆရာကမျှော်လင့်ထားတဲ့အဲ့သင်တန်းဖွင့်တဲ့လူငယ်တွေဟာသူတို့ကတော့ငါလိုချင်တာလေးလုပ်ပြီးမှလို့ပြောတယ်ဒါပေမဲ့တကယ်တမ်းလဲလုပ်တော့သူတို့အလုပ်မနိုင်ကြဘူးအလုပ် management တွေတိတ်ပြီးတော့ဟိုအားမထည့်နိုင်ကြဘူးအခုဒီမှာကျတော့ဆရာဘာဖြစ်လို့ဆိုရင်သမီးမြင်တဲ့အတိုင်းပဲဟလာကိုလိုရင်းနဲ့အခွေလေးတွေရှာမယ်အဲ့ဒါကို edit ပြန်လုပ်မယ်လုပ်ပြီးရင်ဒီတစ်ပတ်ဗာလေးပြမယ်အဲ့လိုပေါ့နော်ဟိုဆိုတော့ဟိုတော်တော်လေးတော့ဟိုပေါ့တက်ရောက်တဲ့လူကြီးအားလုံးကတော့တော်တော်ကြည်ကြည်နဲ့နဲ့ဖြစ်ပြီးတော့သူတို့အရင်တက်ခဲ့မှုတဲ့ဟိုပေါ့နော်ဒီသင်တန်းတွေလို့မဟုတ်ဖ ೇನೆ တကယ်ကိုဇာညွန်းကိစ္စမှာသူထဲထဲဝင်လေးသိလာတာကိုသူတို့ကြည့်ကြတယ်ဆိုတော့ဟိုအဓိကအားဖြင့်တော့ဆရာက2နာရီသင်တယ်နိုင်ဝက်ဆွေးနွေးတယ်လို့ပြောတယ်ဒါပေမဲ့တကယ်ဆွေးနွေးတဲ့အခါကျတော့2နာရီလောက်ထိရောက်သွားတယ် online ဖြစ်ပေမဲ့လည်းပဲဆရာသိတဲ့ဘောကြတာတခုကတော့အဲ့ဒီဆွေးနွေးတဲ့ကိစ္စပဲအခုတင်လိုက်တယ်ဟလာခဏဆရာက character ဆိုရင်ထပ်ဆောင်အကြောင်းတင်လိုက်တယ်ဆိုတော့
နော်အဲ့တော့သင်လိုက်ပြီးရင်သူတို့ဒီဒါနဲ့ပတ်သက်လို့စိတ်ထဲမှာရှိနေတဲ့ပြဿနာအလုံးမေးနိုင်တယ်မေးခွင့်ရတယ်ဆိုတော့တော်တော်များများမေးကြတယ်မေးတဲ့မေးခွန်းတွေကလည်းအရန်ကောင်းတယ်အရန်ကောင်းတယ်ဆရာဘယ်လောက်တောင်စဉ်းစားပြီးလို့ဆိုရင်ဟိုစစ်ပြီးရေးသလိုပဲစစ်ပြီးကဘာရေးတော့ဆိုရင်သူကသူစာအုပ်တွေ6အုပ်ရေးတဲ့အခါမှာအဲစာအုပ်တွေရဲ့အထက်ကအမှားတာထဲမှာသူကျေးဇူးတင်နေတဲ့သူတင်ခဲ့ရတဲ့တပည့်တွေဘာလို့ဆိုအဲ့တပည့်တွေကဘာတင်သိနေဆိုတော့ပြန်တင်ပေးလို့ပေါ့အဲ့လိုပေါ့တပည့်တွေကဘာတင်သိနေဆိုတော့ပြန်တင်ပေးလို့ဆိုတာတကယ်အရေးကြီးပါတယ်အဲ့တော့သူတို့ကမေးတဲ့မေးခွန်းလေးတွေနော်အဲ့ဒီမေးခွန်းလေးတွေကတော်တော်အဆင့်တန်းရှိတယ်ပြန်ဖြေရတာလေတော်တော်ကိုကြိုးစားပန်းစားပြန်ဖြေရတယ်ဆိုတဲ့ခါမှာဟိုကိုဒီကျောင်းသားရေးအဖွဲ့တွေရောအားလုံးကရိုက်တဲ့အဖွဲ့တွေရောဆရာကြီးအဲ့ဒီဟာလေးတော့မစားထုတ်ရင်ကောင်းမလားပါညာပေါ့နော်အဲ့လိုလေးထီအောင်သူတို့မိတာလေးရှိပါတယ်ပြောချင်တာကတော့ဟို online သင်တန်းတစ်ခုလို့ဟိုရိုက်ပြီးတော့ရိုက်တဲ့ဥစ္စာကိုပြန်ဖွင့်ပြတာမျိုးမဟုတ်တော့နော်သူက live သင်နေသူတို့လည်းမေးတယ်မေးစရာရှိတာမေးတယ်သူတို့ကလည်းကြက်တဲ့နနာကိုမေးတယ်။မှာသူတို့ဆိုရင်မှာဇယက်တွေနဲ့ဇယက်ရှင်ကိစ္စဘယ်လိုလဲဆရာအဲ့ဒါကနော်ဘာကြောင့်ခွဲတာလဲဘယ်ဥစ္စာကိုကျွန်တော်တို့ကဥစ္စာပေးတင်တယ်လဲဆိုတဲ့ဥစ္စာမျိုးပေါ့နော်အဲ့ဒါမျိုးကြက်တဲ့နနာလေးဖြေရတဲ့အခါကျတော့သူတို့လည်းပဲတော်တော်လေးဘဝင်ကြတယ်ပေါ့နော်ဆိုရင်ကတော့ဟာလာသူတို့အဲ့ဒီလူငယ်တွေကိုကြည့်လိုက်တဲ့အခါမှာသူတို့ရင်ပတ်ထဲမှာဘေးကျင်တဲ့မိကွန်းတွေဟိုပေါ့နော်အစာမကြီးတာတွေအများကြီးရှိနေတာကိုတွေ့ရတယ်အဲ့ဒါတွေကိုဒီမှာလာပြီးတော့သူကမေးတယ်မေးတဲ့အခါကျတော့ဟိုပေါ့နော်ဟိုပထမအချိန်အရတော့ပထမသူမေးတဲ့မေးခွန်းကိုဟလာနည်းနည်းလေးဟိုပေါ့စိတ်ကျဉ်နှံ့မှုတဝက်လောက်ရအောင်တော့ဖြေပေးလိုက်တယ်ကြံတဲ့တဝက်ကိုတော့ဘာလို့သူတို့ကကြော်မေးနေတာပေါ့ဟိုနောက်မှသင်မဲ့ဥစ္စာတွေကိုကြော်မေးနေတာဖြစ်နေဆိုတော့အဲ့ဒီသင်တဲ့အခါကျမှထပ်ဖြေတင်ရမှာဖြစ်ပါတယ်ဒါပေမဲ့ဒီသင်တန်းရဲ့တကယ်အထူးခြားဆုံးအချက်ကတော့အဲ့ဒီခုနကဟလာမေကွန်းမေးတဲ့နေရာမှာဆရာသင်ခဲ့တဲ့သင်တန်းအများကြီးပဲဒါပေမဲ့ဒီတစ်ခါသင်ရတဲ့သင်တန်းမေးတဲ့မေကွန်းတွေကအကောင်းဆုံးနဲ့တကယ်ကိုအနှစ်သာရအရှိဆုံးပဲနော်သူတို့လည်းအရန်ပညာရတယ်အဲ့ဒါတွေကတော့ဒီသင်တန်းရဲ့ထူးခြားချက်ပေါ့နော်အဲ့တော့ဟိုပြန်ပြောရရင်ဆရာကဘာတွေလုပ်တော့လို့မေးလို့ရှိရင်ဟလာဥပမာဒီWalt Disney ဇာတ်ကားလေးတွေကိုဆရာနည်းနည်းဒီမှာ apply လုပ်တာများတယ်။ဘာကြောင့်လဲဆိုတော့ Walt Disney ဇာတ်ကားတွေတရုတ်ဆောင်နေနဲ့ရိုက်ထတာမဟုတ်ဘူး။သူဒီဘာတရုတ်ဆောင်မှမလို့ဘာတရုတ်ဆောင်မှမလို့ဘဲနဲ့သူက acting မှန်မှန်အနုပညာမှန်မှန်ဇလန်းဖွဲ့စည်းပုံမှန်မှန် structure မှန်မှန်နဲ့သွားတဲ့ခါကျတော့ဘယ်ရက်ကိုဖန်ဆန်းနိုင်ဆိုတော့ဥပမာဆိုတော့ဆရာကဟလာ Lion King နော်Lion King လေးကိုပထမဘိုးကကာတွန်းကားနဲ့ရိုက်ထားတဲ့နော်ကာတွန်းနဲ့ရိုက်ထားတဲ့ဒီနေ့အပြင် 2D ပေါ့ 2D ကာတွန်းနဲ့ရိုက်ထားတဲ့ Lion King ကိုဆရာအကွက်လေးတစ်ခွက်ယူပြီးတော့ဖြတ်ပြတယ်ဟာအဖေချင်းသေးကြီးကနော်ဒါလေးဖြစ်တဲ့စင်ဘာဆိုတဲ့ကောင်လေးကိုနော်မနေ့ခင်းမှာပြပြီးတော့ကြည်တန်းဟိကောင်ဒီမှာနော်နေအောင်ထိတဲ့နေရာတွေအားလုံးဟာ our kingdom ငါတို့ပိုင်နဲ့ပဲငါတို့တိုင်းပြည်ပဲဒါလေးပြောရတော့ဒီစင်ဘာအယံဝန္တာပြီးတော့ဒီဟိုဒေါ်အုပ်ကလေးလည်းနော်ပိုင်တာပေါ့နော်ဟိုရေအကြီးလည်းပိုင်တာပေါ့နော်ဟိုတောင်ကုန်းတွေလည်းပိုင်တာပေါ့နော်ဟိုနာအရေးကြနေတဲ့နေရာအဲ့ဒါတော့ငါတို့ ਨੇ ဟိုငါတို့ပိုင်တဲ့ကနေလွန်သွားတယ်အဲ့နေရာမင်းဘယ်မှမသွားနဲ့အဲ့နေရာမှာအန္တရာယ်ရှိတယ်ဒါလည်းပြောလိုက်ပြီးတဲ့ခါကျသူကအဲ့တော့စင်ပါပါမျိုးအဖေပြောလို့ကြတော့ဘယင်းဆိုတာဟလာအားလုံးပိုင်နေဆိုသူအဲ့ဒါလေးပေးလိုက်နော်ဘယင်းဆိုတာအားလုံးပိုင်နေဆိုဘယင်းဆိုတာလုပ်ချင်တာလုပ်လို့ရတယ်ဆိုအဲ့တော့ကာတွန်းကားမှာဆိုင်မနာဘယ်လိုရင်းစီဘယင်းဆိုတာအဲ့လိုနော်လုပ်ချင်ရလုပ်လို့ရတာတဲ့ပူသေးတယ်ကွာနောက်ထပ်တာဝန်ကြီးအများကြီးရှိသေးတယ်သူကတော့မိုးလို့ပြောလိုက်ပေါ့မိုးနော်မိုးဟာဒီမိုးပေါ့အများကြီးရှိသေးတယ်ဒါကလေးတွေအတွက်ကဒီလောက်ပဲအဲ့တော့ကာတွန်းကားဒီသူ့ရဲ့ target audience ကိုခေါ်တဲ့ပြစ်မှတ်ထားတဲ့ကလေးတွေကိုသူပြောတယ်ဗာပြောလို့ဒါ
ဘယင်းဆိုတာကလေးတွေရဲ့စိတ်ထဲမှာဘယင်းဆိုတာလှုပ်ချင်ရလှုပ်လို့ရတာပဲပိုင်နာပဲမဟုတ်ဘူးဘယင်းဆိုတာအဲ့ဒီလှုပ်ချင်ရလှုပ်လို့ရတာပဲဆိုတာတဲ့အများကြီးပိုသေးတယ်နော်ဆိုတာပဲပြီးထားတယ်ဒါပဲနောက်တော့ဘာမှမထည့်တော့ကလေးတွေအတွက်ဘာရမလဲဩဘယင်းဆိုတာနော်လှုပ်ချင်ရလှုပ်လို့ရတယ်ဆိုတာတွေတော့မပြီးသေးဘူးဟာသူ့မှာတာဝန်တွေပိုသေးတယ်ဘာတွေတော့မသိဘူးဟေးအဲ့တော့ပဲဒါပေမဲ့ခုနပြီးခဲ့တဲ့နှစ်ကဟလာဒီ2019မှာထွက်တဲ့ဒီ Lion King ကြတော့နော် तू ကဒီတကယ် realism တော့ဆိုလေတကယ်တော့လည်းမရိုက်လို့ပဲနော်အဲ့တော့ချင်းသေးဆိုလေတကယ်ချင်းသေးဖြစ်အောင် तू က ready ဆောက်လိုက်တယ်ဆိုတော့ तू ကတည်းကတော့ target audience ကဘာပြောလဲဆိုရင်ခုနကကလေးတွေမဟုတ်တော့ဘူးဟဲ့လားလူကြီးတွေလည်းဒီဇာတ်လမ်းကိုကြည့်လို့ရအောင်လူရိုက်တော့တာလူကြီးတွေအတွက် target audience ပြောင်းသွားပြီအဲ့ဒီမှာဆရာကဟိုအဲ့ဒီ Lion King တွေကအပိုက်လေးထုတ်ပြတယ်ဇာညွန့်နေလို့ရေးထားတယ်အဲ့ပြီးတော့ဒီဘက်ကကျတော့ဟာဒီမှာ target audience လည်းပြောင်းရောဇာညွန့်ဘယ်လိုပြောင်းသွားတော့ကြည့်အောင်ခုနတိုင်းလေးပဲပထမလာတယ်မတားကြည့်တယ်နေအောင်ဖြာပြီးတော့နေအောင်နေထိတဲ့နေရာတွေအားလုံးကငါတို့ရဲ့ our kingdom ငါတို့ရဲ့ပိုင်နဲ့ပဲငါတို့ရဲ့တိုင်းပြည်ပဲဟာအဖေဟိုဒီပင်နေလေဒီတော်ကြီးလည်းပိုင်တာပေါ့နော်တောင်ကုန်းတွေလည်းပိုင်တာပေါ့နော်ရေအိုင်တွေလည်းပိုင်တာပေါ့နော်ဒါပေမဲ့အဖေဟိုရေးကြနေတဲ့နေရာလေးကတော့ဒီတိအကုန်တူတူပဲအဲ့ကောင်အဲ့နေရာကတော့ငါတို့ရဲ့ပိုင်နဲ့အလုံးမှာရှိတယ်ငါတို့နဲ့မဆိုင်ဘူးမင်းမသွားနဲ့နော်အန်ဒီရရှိတယ်အဲ့တော့ဟိုတည်းအတိုင်းပဲကာနုကားတဲ့အတိုင်းပဲသူဆက်သေးတယ်အဖေပြောလို့ကြတော့ဘယင်းဆိုတာအားလုံးပိုင်တာဆိုလှုပ်ရှင်လှုပ်လို့ရတယ်ဆိုလူကြီးတွေလည်းရေးလိုက်တော့သူအဲ့ဒီမှာဇာညွန့်ပြင်းပြီစပါလို့အဲ့ဒါဒီအားလုံးကိုဘယင်းဆိုတာအဲ့ဒါဒီအားလုံးကိုပိုင်ဆိုင်တာဟုတ်နော်အဲ့ဒါဒီကိုဘယ်သူမှမပိုင်ဘူးဆက်ပြောဘယ်သူမှမပိုင်ဘယင်းရဲ့တာဝန်ကအဲ့ဒီဥစ္စာတွေအားလုံးကိုထိမ့်သိမ်းကာကွယ်စောင့်ရှောက်ရတာဟောဒီစာကြောင်းထည့်လိုက်ဟိုကလေးတွေတော့မပါနော်လူကြီးတွေရိုက်တဲ့ခါကျတော့ဒီဇက်ညွန်းကိုဟလာဘယင်းတယောက်ရဲ့ခေါင်းဆောင်တယောက်ရဲ့တာဝန်ဟာဒါတွေပိုက်နာမဟုတ်ဘူးဒါတွေကိုထိမ့်သိမ်းရတာကာကွယ်ရတာစောင့်ရှောက်ရတာအပြင်ဘယ်တော့တောင်သူကပြောလိုက်တော့ဆိုရင်လူကြီးတွေရိုက်တဲ့အခါကျတော့သူကတာမန်လူတွေကတော့တဲ့နော်ယူဖို့ကြိုးစားနေတယ်တကယ်စစ်မှန်တဲ့ဘယင်းစစ်မှန်တဲ့ခေါင်းဆောင်ဆိုတာကျတော့ပေးဖို့ကြိုးစားရတာဆိုတာဒီသူပြေးထားတယ်ဘာပြောနေတာဆိုအဲ့ဒီမှာဟိုပေါ့ဒီသဘောတရားပေါ့ဒီသဘောတရားကိုဆရာကတမိနေရာမှာသိမယ်ဆိုရင်ဆရာမှာအဲ့ဒီဆရာပြစရာတွေဘာကြီးညာဆရာဒါတော့ရှာလို့မလွယ်ဆိုတော့မင်းတို့အဲ့ဒါရှာပေးသမှာကွာဆိုလေကလေးတော့မလုံးနိုင်ဒီမှာကျတော့ဆရာကိုနဲ့ကဦးစီးပြီးတော့ရှာတယ်ရအောင် edit လုပ်တယ်ပြီးရင်သူတို့ပြတယ်နော်အဲ့တော့တစ်ခါကြည့်တယ်နောက်တစ်ခါပြန်ကြည့်လိုက်တယ်တန်းနားလေသွားတယ်ဟိုပြောချင်တာကတော့ဖြစ်ရင်နော်သူတို့ကဟိုစာတွေးတွေမဟုတ်တော့ဘူးတကယ်လက်တွေ့ဘက်ကလေးကိုရောက်သွားတဲ့အခါကျတော့ဒီပညာရကိုချင်းကပ်ရတာသူတို့တွေတော်တော်ကြီးဟိုပေါ့ဟိုကျင့်ညက်နားလေသွားတာပေါ့နော်ဆိုတော့အဲ့ဒီလူတွေလုံနိုင်နေအလားတူဟလာဒီမှာဆိုမူလန်ဆွဲဆက်ကားလေးဆရာပြောတယ်ဒါက target audience လို့ခေါ်တဲ့ပြစ်မှတ်ပေသက်ပြောင်းတာနဲ့ဇာတ်ညွှန်းပြောင်းတယ်တခါအမှုပညာ presentation တခုပြောင်းတာနဲ့ဇာတ်ညွှန်းပြောင်းတယ်ဆိုဆရာမူလန် opera လေးရှာထားတယ် opera ပြတယ်နည်းနည်းပေါ့နော်မူလန်ကိုလူနဲ့ရိုက်ထားလဲပြတယ်မူလန်ကိုဇာတ်လန်တွဲရိုက်ထားတာလဲပြတယ်မူလန်ကိုကတ်တွန်းရိုက်ထားတာလဲပြတယ်အဲ့တော့မူလန်အိမ်ကနေမြင်းကြီးနဲ့ထွက်သွားတဲ့အထိပြတယ်အဲ့တော့ကတ်တွန်းကားမှာဘလူဇာညွှန်းရေးတယ်ဘလူပြောင်းသွားတယ်အဲ့ဒီကတ်တွန်းကိုလူနဲ့ရိုက်တဲ့အခါဘလူပြောင်းသွားတယ်အဲ့ဒီကတ်တွန်းကိုဇာတ်ကားတကားမှုတော့ဘင်းနဲ့ဇာတ်လန်တွဲရိုက်ရင်ဘလူပြောင်းသွားတယ်အဲ့ဒါကို opera ကရင်ဘလူပြောင်းသွားလဲဆိုတဲ့အခါကျတော့အနုပညာအမျိုးအစားမှာလိုက်ပြီးတော့ဇာညွှန်းပြောင်းတဲ့ကိစ္စကိုလေဆရာကြက်ကြက်နနာလေးပြလဲပြနိုင်နေပြောလေးပြောနိုင်နေဆိုတော့ဟိုဘာပဲပြောလေဟိုပေါ့ဟိုနိုင်ငံတကာမှာကျတော့ဒီလောက်ဈေးမပေါ်ပေါ့အရင်ဈေးကြီးပါတယ်ရုပ်ရှင်ပညာဒုသဖြင့်ဇာညွှန်းပညာသွားတက်တဲ့လူကတော်တော်နေတယ်တော်တော်ရှားတယ်နော်အလွန်ကျွန်း cinematography တို့ writing တို့ production တို့ဒီလောက်ပဲတက်ကြတာပါနော်အဲ့တော့ဇာညွှန်းပညာကိုတကယ်အဲ့လိုဒီချာလေးနော်လုပ်မယ်ဆိုရင်ဇာကားတကားမှာ
အရေးကြီးဆုံးဖြစ်တဲ့သူ့ရဲ့အသက်ဝိညာဉ်အများကြီးကောင်းလာမယ်လို့ဆရာတို့ယုံကြည်တာနော်ဆရာတို့တတ်နိုင်တဲ့အပိုင်းလေးပေါ့အဲ့တော့နိုင်ငံတကာကဥစ္စာတွေအဲ့လိုယူသလိုဆရာမြန်မာကစံညွှန်းနေလေဆရာဒီလိုပဲပြန်ထုတ်ထားတာပြန်ထုတ်ထားပြီးတော့သူမှာဆိုတော့ဟာလာဒီ conflict ပြမယ်ဆိုရင်ဆရာဟိုကဆရာရေးခဲ့တဲ့ကိုယ်တိုင်ရေးရဆိုတဲ့နေကစံညွှန်းကဘယ်လိုရေးလဲအဲ့စံညွှန်းကိုတရုပ်ဆောင်တဲ့အခါကျဘယ်လိုဖြစ်သွားလဲအဲ့ဒါလေးဒီအထိဆရာတို့ကတေချာပြလဲပြနိုင်တယ်ပြောလဲပြောနိုင်တယ်နော်ပြောအဲ့တော့ဆရာတက်ချင်တယ်ဆိုရင်ရောဆရာဒါမူရိတာ page ကနေပဲဆက်သွယ်ရမှာဘယ်လိုဆက်သွယ်ပြီးတော့သူတို့ဘယ်လိုမျိုးလေးတွေတက်လို့ရမလဲပေါ့ဆရာအဲ့တော့ဟိုပါပေါ့နော်ဆရာတို့ကအခုဒီတင်ဒါလေးကိုတင်တဲ့အခါမှာနော်ဟိုပေါ့စာတွေးနဲ့လက်တွေကိုတစ်ခုပြိုင်သွားတော့ဆရာတို့က3လလောက်ပဲတင်နေတာဖြစ်ပေမဲ့လည်းပဲနော်သူကတစ်နှစ်စာလောက်ရအောင်ဆရာတို့ကကြိုးစားခြင်းအဲ့လိုကြိုးစားတဲ့ခါမှာဆရာဘာလုပ်ပေးထားလို့ဆိုရင်တက်ရောက်တဲ့သူတိုင်းကိုဆရာကဟိုပေါ့ဒီတွင် local တွေကဆိုရင်တော့ဆရာတို့ကစာအုပ်တွေရောက်အောင်ပို့ပေးလိုက်တယ်ဆရာတန်ညွှန်ရေးထားတဲ့လန်နိုဘလူးစံညွှန်စာအုပ်ကလေးတွေတို့နုပညာနဲ့မာယာဆိုတဲ့ဆရာရဲ့စာအုပ်တို့နောက်ရတာစိုက်ပျိုးရေးဆိုတဲ့ရတာအကြောင်းစာအုပ်တို့ဆရာနောက်ဒီပို့ပေးထားတယ်အပြင်အကျမ်းဘတ်ပေါ့အကျမ်းဘတ်ဆိုတာကိုရီးယားမှာသူ့ရဲ့ရုပ်ရှင်တက္ကသိုလ် syllabus ကိုကြည့်ရတဲ့အခါကျတော့ကိုရီးယားရုပ်ရှင်ကျောင်းကိုတက်မယ်ဆိုရင်ကိုရီးယား culture and space ဆိုတာသူကသင်ကိုရီးယားရဲ့ယဉ်ကျေးမှုတမိုင်းကိုသူကသိမှဒီရုပ်ရှင်ကိုသူကသင်ပေးတယ်အဲ့တော့ဘာလို့ဆိုဒီရုပ်ရှင်ရောက်လာဖို့အတွက်သူဘာတွေကနေစီးဆင်းလာတယ်ဆိုတော့သူကသင်ပေးတယ်နော်အဲ့လိုပဲမြန်မာအမှုပညာတွေဘယ်လိုစီးဆင်းလာတယ်ဘယ်လိုလာတယ်ဆိုတော့ကြတော့ဆရာဆိုကြီးရဲ့စာတန်းတွေဆရာပြန်ထုတ်တယ်ပြန်ပြီးတော့ဟလာဟိုဒီစာရိုက်ပေးတယ်ရိုက်ပြီးတော့သူတို့ကိုဒီဘာပေါ့ ebook နဲ့ပို့ပေးလိုက်နော်အဲ့တော့ဒီတွင်းမှာတော့စာကလေးလို့လုပ်ပို့တယ်ပြပအတွက်ကတော့အများစုကိုဆရာစာအုပ်တွေရော ebook လုပ်ပြီးပြန်ပို့လိုက်ပို့ပြီးတော့သူတို့ဒီတစ်ပတ်တော့ဗာလေးဖတ်ထားပါဦးပြီးရင်အဲ့ဒီဖတ်ထားတဲ့ဥစ္စာလေးကိုဆရာပြန်ရှင်းပြတယ်ပေါ့အချုပ်ကလေးရှင်းပြတယ်ပေါ့မာစာရေးတဲ့ဟိုအတွက်စာဖတ်တယ်စာဖတ်ခြင်းနဲ့ပတ်သက်လို့စာဖတ်ခြင်းရဲ့ဟလာဥမာFrancis Bacon ရဲ့ of study ဆိုတာလေးကိုဆရာပြဋ္ဌာန်းလိုက်တယ်ဖတ်ခိုင်းတယ်သူကစကားကြီးစကားပြောဖို့အတွက်စာမဖတ်ပါနဲ့နော်တနည်းအားဖြင့်ဟလာဒီကိုစကားငါစကားနွားရပေါ့နော်ငါစကားနွားရမျိုးဥစ္စာမျိုးဖြစ်ဖို့အတွက်လဲစာမဖတ်ပါနဲ့အဲ့လိုဒီနေ့အပြင်သူများပြောသမျှကိုယုံဖို့အတွက်လဲစာမဖတ်ပါနဲ့ဟာသူကဒီ Francis Bacon ရဲ့ of study ကတော်တော်စနစ်ကျတဲ့စာဖတ်နည်းကိုပြောပြတယ်။ဥပမာစာဖတ်ရင်ကောင်းတယ်လို့သူကမပြောဘူး။စာကြီးဖတ်လို့ရှိရင်တော့ခင်ဗျာညီးငွေပြီးတော့ထိုင်မိုင်းသွားမယ်ဒီကအဲ့လိုဒီတော့ဘာလို့ရမလဲ။စာတွေကရတဲ့အသည့်ကိုလူဘဝနဲ့တိုက်ဆိုင်စစ်ဆေးရလူဘဝရဲ့လိုအပ်ချက်ကိုစာနဲ့ပြန်ဖြည့်ရမယ်အင်မတန်ကောင်းတဲ့စာဖတ်နည်းကိုသူရေးထားတာပေါ့နော်အဲ့တော့အဲ့ဒီထဲမှာအရေးကြီးတဲ့ point လေးတော့ဆရာနည်းနည်းရှာပြောလိုက်တယ်ဂျန်နာတော့ကိုယ့်အကိုအဲ့ဒီမှာထပ်ဖတ်ယူပါဆိုတဲ့ခါကျတော့အချိန်တူတူနဲ့သူလေးလာနိုင်တော့ထပ်ရသွားတာပေါ့နော်အဲ့လိုပဲဆရာစောကြီးရဲ့ဒီမြန်မာအနုပညာဝေဖန်ချက်စာတမ်းမှာဆိုရင်မြန်မာတချင်းတွေကဘာတွေအားနည်းနေတယ်ဘာတွေအားကောင်းလာတယ်မြန်မာအကတွေကဘာတွေအားနည်းနေတယ်ဘာတွေအားကောင်းလာတယ်အဲ့ဒါတွေအတွက်ဘာတွေလုပ်ရမလဲဆိုတဲ့ဥစ္စာအင်မတန်စနစ်ကျစွာရေးထားတယ်ကြီးအင်မတန်စနစ်ကျအဲ့ဒါတွေကိုလည်းဆရာကပြဋ္ဌာန်းတယ်အဲ့ဒါကိုလည်းဖတ်ခိုင်းထားတယ်ဆိုတော့သူကဘာဖြစ်လာမလို့ဆိုရင်ဒီလူငယ်တယောက်ကအဲ့ဒါတွေကိုကြာကြာနာနာဖတ်တာနဲ့တပင်နဲ့ထဲဩငါတို့မြန်မာယဉ်ကျေးမှုကဒီလိုလာတာကိုမြန်မာတို့ဂီတကဒီလိုကိုမြန်မာအကကဒီလိုကိုဒါပြင်ငါတို့ဒီဘက်ကဟလာချစ်ဆက်မဲ့ဥစ္စာနဲ့ဟလာကဘာနဲ့ကြတော့ဘယ်လိုချစ်ဆက်မယ်ဆိုတဲ့ idea တွေအများကြီးရသွားမှာပေါ့နော်ဟလာဆရာပြောရတဲ့နေတော့နော်ဝါသနာပါတဲ့လူငယ်တွေတကယ်မှတ်သားစရာပညာလူချင်းတဲ့လူတွေအများကြီးပါတယ်အဲ့တော့ဆရာကလည်းစားရပေါ့ဆရာဇက်ကြောင်ပေါ့နော်ဆရာနည်းနည်းပေါ့အချင်းချုပ်ပြီးဆရာနဲ့ပတ်သက်ပြီးတော့လုံးဝလေးစားတဲ့
လူတွေလည်းအများကြီးရှိပါတယ်ဆရာကိုလေးစားအားစားတဲ့လူတွေအများကြီးရှိတယ်ဒီလိုပဲတချို့လူငယ်လေးတွေကြာလို့လည်းအရင်အကျွမ်းတဝင်မရှိတာတွေရှိတယ်ဆိုတော့ ဟိုတို့ကတော့တခုရှိတာပေါ့နော် ဟုတ်ကဲ့ဆရာ အဲ့ဒါကဟိုနံပါတ်1ကဒုဖြတ်တန်းမှုကဒုဘဝပြတ်တန်းချက်ဖြစ်သွားတာပေါ့နော်နံပါတ်2ပြတ်တန်းချက်ကဟိုဖြတ်တန်းမှုကဘာလဲဆိုတော့ဆရာမြန်မာသားမေဂျာနဲ့ဘွဲယူတယ်အဲ့မှာဆရာမြန်မာသား decision ရတယ်မှန်တော့တက္ကသိုလ်မှာဆရာပြန်လုပ်ချင်လို့ကြိုးစားတယ်တို့တော်လည်းအကြောင်းကြောင့်တက္ကသိုလ်မှာမလုပ်ဖြစ်တော့ဘဲနေကျူရှင်ဆရာဖြစ်တယ်ကျူရှင်ဆရာဆိုတော့သူကနာမည်ရောပိုက်ဆံရောရတဲ့နေရာပေါ့နော်အဲ့ဒီနေရာမှာမြန်မာသားဆရာတယောက်ဖြစ်ရန်ကုန်နဲ့မန္တလေးမှာနာမည်ကြီးတဲ့ကျူရှင်ဆရာကျူရှင်ကြီးတွေမှာဆရာတို့သင်ခွင့်ရတယ်ပေါ့နော်တို့တော်လည်းပဲဒါဟာပွင့်လင်းပြောရင်စီးပွားရေးအတွက်သာဖြစ်ပြီးတော့ကိုမြန်မာစာအတွက်ဒီနောက်ထပ်အသစ်ဖန်တီးမှုအသစ်လေ့လာမှု research ဘာမှလုပ်မပေးနိုင်ဘူးအဲ့တော့အခုကျတော့ဆရာကအဲ့ဒီဒီစေတန်းကျူရှင်ကိစ္စကိုဆရာမသိပြတော့ဘူးမသိပြတော့ဘဲနဲ့ခုနဇလန်းဆန်ညွှန်ပညာကိုဆရာကကြိုးစားပြီးတော့လေ့လာလိုက်တဲ့အခါကျတော့အခုရန်ကုန်တက္ကသိုလ်ကဖွင့်နေ DCWE သင်တန်းရှိတယ်နော်အဲ့ဒါကဟိုဘွဲ့လွန်နေပေါ့မြန်မာသားဘွဲ့ရပြီးသားလူတွေကသူကမြန်မာသားဖန်တီးမှုနော်ဖန်တီးမှုနဲ့ကြီးဖြတ်မှုသင်တန်းဆိုတာဖွင့်နေအဲ့ဒီမှာအဲ့ဆရာဦးအောင်မြင့်ဦးတို့ဆရာဦးခင်အေးတို့ကဆရာကိုဖိတ်ကြားတဲ့အတွက်အဲ့ဒီမှာဆရာကဇာညွှန်းပညာကိုသင်ပါတယ်အဲ့ဒီမှာသင်တဲ့ဇာညွှန်းပညာကြတော့ဇလန်းရှိတဲ့နေရာမှာဇာညွှန်းရှိတယ်ဒါပဲဇလန်းရှိတဲ့နေရာမှာဆိုဇလန်းပုံမြင်လားပုံမြင်ဇလန်းဒါဆိုပုံမြင်ထဲမှာဇာညွှန်းပါတယ်ဟုတ်ပြီအဲ့လိုပဲဝတ္ထုလားဝတ္ထုထဲမှာလည်းဇာညွှန်းပါတယ်အဲ့လိုပြည့်စက်လားပြည့်စက်ထဲမှာလည်းဇာညွှန်းပါတယ်အဲ့လိုဟိုပေါ့အင်းဝခေတ်ကပေါ်တဲ့ရှင်မာရတ္တလာတဲ့ပြုတ်ရှိပြုတ်ဆိုတာဇလန်းကိုကြပြာကြီးနဲ့ရေးထားတယ်ကြပြာရှိကြီးကြပြာနဲ့ဇလန်းရေးထားတယ်အဲ့ပြုတ်ထဲမှာလည်းဇာညွှန်းပညာရှိအဲ့ဒါကိုသင်တာဖြစ်ပါတယ်ဆိုတော့အဲ့ဒီမှာတော့ကိုမြန်မာသားကိုပြန်ပြီးတော့ဟိုကျေးဇူးဆက်နိုင်ဝင်ရသွားတာပေါ့နော်ဒါနံပါတ်1ကမြန်မာသားအဲ့တော့ဆရာဒီမှာထူးထူးခြားခြားဆရာတပည့်တွေကဟိုလာတက်တဲ့အထဲမှာပေါ့နော်ဘာသဘောကျကြတာတော့ဆိုပြီးလို့ရှိရင်ဆရာနဲ့သင်ရတာတဲ့ဟိုကိုမြန်မာသားတွေမှာကိုမသိတဲ့မြန်မာသားတွေလည်းအများကြီးရတဲ့အပြင်တဲ့မြန်မာသားရဲ့တန်ဖိုးပိုသိလာတယ်မြန်မာသားကိုလည်းဟာဒါငါတို့ကချစ်စရာကောင်းမှလားလို့လည်းသိသွားတယ်အဲ့ဒါဟာဟိုဆရာတင်တန်းရဲ့ထူးခြားချက်ပါပဲလို့ပြောတယ်အဲ့တော့ဟိုဘာပဲပြောလေကိုနဲ့ထိတွေ့တဲ့လူတွေကိုဟိုလိုကျူရှင်တင်ကြရပါအဲ့ဒါတော့ကျူရှင်တင်ကြကသူတို့က decision လုပ်ခြင်းလို့အမှတ်ကောင်းခြင်းလို့ရတယ်ဒါပေမဲ့ဆရာကတော့မြန်မာသားကိုချစ်အောင်သင်ပေးလိုက်အဲ့ဒီတုန်းကနေပြီးတော့ဟိုတကယ်စာရေးဆရာကြီးတွေဖြစ်သွားတာလေအများကြီးပဲတေးရေးဆရာဖြစ်သွားတဲ့လူငယ်တွေလည်းအများကြီးပဲအဲ့လိုတွေဖြစ်ရပါတယ်နော်ဟုတ်ပါပြီဒါကပထမဖြတ်တန်းမှုပေါ့ဒုတိယဖြတ်တန်းမှုကတော့ဆရာကဟိုဒီမြန်မာသားမေဂျာနဲ့ဘွဲယူတော့မယ်စာတမ်းမှာပြဿနာနဲ့ပြဿနာစာပေရှင်တင်ပြဿနာနဲ့ပြဿနာစာပေဆိုစာတမ်းပြုစုတယ်အဲ့ဒီမှာဆရာကပြဿနာကိုတော်တော်လေးကိုလေးလာလိုက်တဲ့အခါကျတော့ဟောပြဿနာမှာကဘာမှာသိအရေးကြီးတဲ့ဉာဏ်ပညာပစ္စည်းမှသိသွားတယ်စာပေစုရတာချင်းတူပေမဲ့ပြဿနာစုရလို့ရှိရင်သူကပိုလစ်ဇာစုပေးတယ်အဲ့တော့ American Embassy မှာအဲ့ဒီ American မြို့သမီးတယောက်လာတယ်သူကပိုလစ်ဇာစုရတယ်ပြဿနာကြီးတာတစ်တော်တာပဲအဲ့တော့သူပြဿနာကသူတို့စီမှာအမှန်အလေးထားရတဲ့အမှုပညာပစ္စည်းမှန်သိသွားတယ်သိသွားတော့ဆရာကမြန်မာပြဿနာတွေကိုလေ့လာတယ်မြန်မာဇက်ခုံပေါ်မှာကနေနေတဲ့ပြဿနာတွေလေ့လာတယ်ဒါနှစ်ခုကမတူစာဖတ်ဖို့ရေးတဲ့ပြဿနာနဲ့ကဖို့ရေးတဲ့ပြဿနာနှစ်ခုကမတူအဲ့ဒီသဘောတဘာဝတွေကိုဆရာ research လုပ်ခဲ့တယ်အဲ့ဒီနောက်ဆရာကကိုယ်တိုင်လေးပြဿနာတွေရေးတယ်ပြဿနာရေးနေပဲအခုဆရာအိမ်အောင်ကြတာဆိုရင်အဲ့ဒီဟလာဇတ်တမင်နေပဲကနော်ဆရာအဲ့လိုပဲ research လုပ်ရင်းနဲ့တွေ့တဲ့ဟလာအဲ့ဒီမောင်နှန်းဝင်းတို့နန်းခင်မွေးတို့ရဲ့အမပေါ့နော်နန်းခင်အေးနဲ့ဆရာအိမ်အောင်ကြအဲ့ဒါကလည်းခုနကအဲ့ဒါကြောင့်ဆရာကဒီဇတ်တမင်နေပဲတွေကိုတော်တော်လေးကိုဆရာထဲထဲဝင်ဝင်လုပ်ခဲ့တယ်ဇတ်တမင်မှာလုပ်ရတဲ့အလုပ်9မျိုးလောက်တော့ဆရာအကုန်လုံးလုပ်တတ်တယ်အဲ့မှာ setting ဆောက်တယ်ကိုကိုယ်တိုင်ဆောက်တယ်ပကြီးရေးတယ်ကိုကိုယ်တိုင်ရေးတယ်
တချင်းရေးတယ်ကိုကိုယ်တိုင်ရေးတချင်းဆိုတယ်ကိုကိုယ်တိုင်ဆိုတယ်အဲ့တော့တော်တော်ထူးဆန်းတဲ့အလုပ်တွေအများကြီးလုပ်ခဲ့တာပေါ့နော်အခုပြန်စဉ်းစားလို့ရှိရင်အခုကိုဟိုအရှိတိုင်းတက်ကတူကမြန်မာသားဗမောခတ်တော်မြတ်မြတ်ဝန်ဆိုရှိပါတယ်ဆရာရဲ့ငယ်ဆရာမပါငယ်ငယ်တွေကဟိုဆရာမကျူတာဘွားတွေကဆရာကတပည့်လုပ်ခဲ့မခွေကောလိုက်အခုကျတော့ဆရာမဗမောခတ်ဖြစ်သွားပြီနော်အဲ့တော့သူကပြန်တွေ့တဲ့ခါကျတော့ဟဲ့ငါ့ကိုတချင်းလေးတစ်ပုတ်တော့ရေးပေးသားမှလို့ပြောတယ်ကိုကကတော့မျက်စိလဲသွားတယ်ကိုကတချင်းရေးပြခဲ့တယ်ဆိုတာကိုကကိုမေ့နေခဲ့တယ်ပေါ့နော်ဟိုပြောချင်တာကတော့ခေါင်းစဉ်တွေသိများတဲ့အခါကျတော့ဆရာအဲ့ဒီဘက်ကိုဆရာမလုပ်ဖြစ်ဘူးဒါဆရာ special လိုက်မဟုတ်ဆရာပကြီးလဲဝါသနာပါတယ်ပကြီးလဲရေးခဲ့တယ်ဒါပေမဲ့အဲ့ဒီပကြီးအားလဲအချိန်မပေးနိုင်တော့အဲ့တော့ခုကျတော့ဇလန်းဆန်ညွန်းနဲ့ပဲဆရာနေပြစ်တယ်ဇလန်းဆန်ညွန်းနဲ့ပဲနေပြစ်တယ်ဆိုတော့အဲဒီဇလန်းဆန်ညွန်းပညာကိုဟိုလေ့လာတာအခုဒီမပြီးနိုင်ဘူးအခုဒီတောင်ကိုကဖတ်ချင်တဲ့စာအုပ်တွေရှိသေးတယ်လေ့လာချင်တာတွေရှိသေးတယ်နော်စမ်းသပ်ချင်တာတွေရှိသေးတယ်ပေါ့နော်အဲ့တော့အဲ့ဒီ challenge နဲ့ဆရာကအခုဟိုတကားချင်းဇလန်းတွေလည်းဆက်ရည်နေစေပဲအလားတူဇလန်းတွေပေါ့နော်ဇလန်းတွေကတော့ဖြစ်ရင်တကယ်တမ်းပြောရင်ဇလန်းတွေမြန်မာဇလန်းတွေဒီလမ်းပေါက်သွားဖို့အတွက်ဆရာတို့ဇာညွှန်းပညာနဲ့ကြိုးစားခဲ့တာအားလုံးဝိုင်းဝန်းကြတဲ့အတွက်ကြောင့်မလို့ဆရာတို့အမလီဖိုးကထာဝရမန်လေးဆိုတာကိုလုပ်ဖြစ်တဲ့အခါမှာသူ့ရှေ့ကဟိုမြန်မာဇလန်းတွေကိုအားပေးခဲ့တဲ့ပေးတဲ့နဲ့သူလမ်းဖောက်လိုက်တဲ့အခါမှာဘေးသက်ကအားပေးတဲ့ဥစ္စာနဲ့တော်တော်ပွားချသွားတယ်ပေါ့နော်မြန်မာဇလန်းတွေဆိုတာယူကိုအလေးအထဖြစ်သွားပြီပေါ့နော်အဲ့လိုဖြစ်အောင်လဲဆရာတို့တွေကြိုးစားနိုင်ကြတာပေါ့နော်အဲ့တော့အဲ့ဒါလည်းပဲခုနကဇာညွှန်းပညာဟုတ်ပြီတိကဆရာမြန်မာသားနဲ့သင်ကြားခြင်းနဲ့ဆရာလက်ဘောကြောင့်ပြုတယ်ဒါကြောင့်မြန်မာသားကိုပြန်ပြီးတော့ဆရာအကျိုးပြုတယ်နှစ်ကအဲ့လိုပဲဇတ်သမင်ပညာဆရာဇတ်သမင်ဆိုရင်အမျိုးသားဟိုပေါ့ဟိုမြန်မာဇတ်သမင်မှာရှိနေတဲ့ဟလာ presentation အမျိုးသားလက္ခဏာကိုပြောကြတဲ့အခါမှာ၄ခုနဲ့ပြောပါတယ်တစ်က opera ကမယ်နှစ်ကပြည့်စက်ကမယ်သုံးကနှစ်ပါးသွားကမယ်လေးကနောက်ပိုင်းဆက်တော်ကြီးကရဆိုရှိတယ်ဆရာကပြည့်စက်လေးတစ်ခုတည်းတင်လေ့လာခဲ့တာမဟုတ်ဘူးဆရာ opera လေးရေးတယ်အောင်မြောင်လုပ်ကြည့်တယ်ပြည့်စက်လေးရေးတယ်အောင်မြောင်လုပ်ကြည့်တယ်နှစ်ပါးသွားမှလည်းပဲနှစ်ပါးသွားတချင်းတွေရေးကြည့်တယ်ရိမ့်နေနဲ့အကရည်နဲ့ထွင်ကြည့်တယ်နောက်ဆုံးနောက်ပိုင်းဆက်တော်ကြီးပေါ့ဆရာတန်မိုးအရာဟိုတကယ်ကိုပညာအများဆုံးရလိုက်တာတော့အဲ့နောက်ပိုင်းဆက်တော်ကြီးတွေကိုဆရာရေးခဲ့ဘူးလေအဲ့ဒီ presentation တွေကိုလည်းဆရာသေချာကြက်တန်တန်လေ့လာခဲ့လေ့လာတဲ့အခါဘာသွားတွေ့လို့ဆိုရင်အခုဇာညွှန်းပညာကိုအနောက်တိုင်းကပြောရမယ်ဆိုရင်အနောက်တိုင်းမှာအစောဆုံးပြောနိုင်တာ Aristotle ပဲသူ့ရဲ့ poetic ကနေစပြီးပြောကြတယ်တော့နော်အင်္ဂလိပ်စာကျွမ်းကျင်တဲ့လူငယ်တယောက်က screen writing လို့ခေါ်တဲ့ဇာညွှန်းပညာကိုလေ့လာခြင်းရင်သူက Google မှာခောက်ကြည့်လိုက်တာနဲ့တပြိုင်တည်းဇာညွှန်းရင်းနှီးစာအုပ်တွေကြာလာအဲ့မှာ classical တွေမှာထည့်ထားတာရှိတယ်အဲ့ဒါဘာလို့ဆိုတော့ Aristotle ရဲ့ poetic ဆိုတဲ့စာအုပ်အဲ့ဒါဟာနိုင်ငံခြားမှာရှိနေတဲ့ရုပ်ရှင်တက္ကသိုလ်ကြီးတွေမှာလည်းခုထိပြဋ္ဌာန်းဆဲပဲနော်အဲ့တော့ဟိုတို့ MRD ဖို့ကနေပြီးတော့စပိန်ကဇာညွှန်းရေးဆရာနဲ့သွားတင်တော့လည်းပဲအဲ့ဇာညွှန်းရေးဆရာဘာလို့ဆိုရင် Aristotle ရဲ့ poetic ကိုနားလည်အောင်ကြိုးစားပြီးတော့ဖတ်ပါအောင်လို့ညွှန်းလိုက်တယ်ပြောချင်တဲ့အချက်ကတော့ဖြစ်ရင်အနောက်တိုင်းရဲ့ဆရာကြီးက Aristotle ကတကယ်တော့ရုပ်ရှင်ကြည့်ဘူးလားမဟုတ်သူခင်မှာရုပ်ရှင်မရှိဘူးသူကမှရှိပြဿနာပဲရှိသူကလည်းပြဿနာရေးတယ်လို့ဒါပေမဲ့ပြဿနာကလူတွေပေါ်မှာဘယ်လောက်လွှမ်းမိုးရဲဆိုရဲဥစား analyze ဆိုရင်းနဲ့သူကပြဿနာကိုသိပ္ပံကြီးကြချင်းကတ်တယ်အဲဒါကြောင့်ပြဿနာတစ်ပုဒ်ကိုစနစ်တကျခွဲချမ်းစိတ်ပြတဲ့နေရာမှာသူဟာစနစ်အကျဆုံးပဲသူစနစ်နောက်ကိုလိုက်ခဲ့တာဒါပေမဲ့သူဗမာမှာကြတော့ဗုဒ္ဓရဲ့ပြဿနာဒီဗုဒ္ဓပြဿနာတော့ပြခဲ့တာမဟုတ်ဘူးဒါပေမဲ့တရားဟောခဲ့အဲ့တရားဟောတဲ့နေရာမှာလည်းပဲသူဇာလန်းတွေကိုပြောတာဆိုတော့ဗုဒ္ဓရဲ့ဇာလန်းဟောပြောခြင်းပညာပေါ့အဲ့ဒီကနေမှနောက်ဟလာခုနကဥပုံညာတို့နော်ဥချင်းဥတို့ဟလာမြန်မာမှာတော့ပထမဦးဆုံးတကယ်တွေ့ရတဲ့ပြဿနာကညောင်ရမ်းခက်ကဒီဝိညာဉ်ပရိသတ်ရတာရဲ့မဏိကက်ဒီနံပါတ်1လို့ပြောတယ်နော်
အဲ့တော့နံပါတ်1လို့ပြောတဲ့အခါမှာပြက်သက်တွေကဘာတွေနဲ့ဖြစ်ဆိုကြပြာတွေနဲ့ရေးထားတယ်အဲ့တော့ဘာတူးနေတုံးဆိုရင်ဟိုဘက်မှာ poetic လို့ခေါ်တဲ့ကြပြာအနုပညာလို့ပြောတဲ့ဇာတ်လမ်းပညာလည်းပဲပြက်သက်တွေထဲမှာကြပြာတွေနဲ့ပြောထားတဲ့ဥစ္စာကိုလေ့လာပြီးတာဗမာမှာရှိတဲ့ဇတ်တော်ကြီးတွေကလည်းပဲကြပြာတွေနဲ့ဇတ်တွေကတာဆိုတော့ဒါနဲ့ကွက်လားတူနေလားတူနေအဲ့တော့ကြပြာဖွင့်လိုက်လို့မလို့နော်ပိသက်ကဒီဥစ္စာတွေပို့နားမလဲပဲနဲ့ကျုပ်ထွေးသွားသလားဆိုတော့မဟုတ်ဘူးကြပြာဖွင့်လိုက်တဲ့အတွက်ပူလှလာကြပြာဖွင့်လိုက်တဲ့အတွက်ပူအရတာရှိသွားတယ်ကြပြာဖွင့်လိုက်တဲ့အတွက်ပူအစင်းနဲ့မြင့်သွားအဲ့တော့မြန်မာဇလန်းတွေရဲ့အစပြက်ဇက်တွေအစတယ်အဲ့ပြက်ဇက်တွေကကြပြာတွေနဲ့ဖွဲ့ထားတယ်အဲ့ဒီကြပြာတွေကအင်မတန်လေးလာတဲ့နဲ့ဒီဇလန်းဇညွန့်ပညာပဲအဲ့တော့သူတို့ဒီမှာရှိတဲ့ဥစ္စာနဲ့တူတူပဲအဲ့တော့ဒီ Greek ရဲ့ဟိုမာဟလာဟိုအေလီယန်နဲ့ Odyssey ဆိုတဲ့ကြပြာကြီးရေးတဲ့ဟိုမာလည်းမျက်စိမမြင်တဲ့ကြပြာဆရာကြီးပဲသူလည်းကြပြာနဲ့ရေးတာဆိုတော့ဟိုအနောက်တိုင်းမှာစတဲ့ဇလန်းပညာတွေကလည်းကြပြာတွေနဲ့စတာအရှေ့တိုင်းမှာလည်းပဲကြပြာတွေနဲ့ပဲဆိုတော့ဒါနဲ့ကွက်လာတူနေတာပေါ့နော်အခုဒီဘက်ပိုင်းကျတော့ဟလာခုန egg 1 egg 2 egg 3သုံးကျိုးညီရလဲအဲ့ဒါလည်းတူတူပါပဲမမအခင်းအခက်အဖြေနဲ့တူတူပဲဖြစ်ပါတယ်ဒီနည်းအားဖြင့်လူငယ်တိုင်းသိတဲ့ဆိုင်စာကုန်းရင်းကြီးပေါ့ဏိဒန်းစာကူညီကုန်းဒါပါပဲဆိုတော့ဟိုဇညွန်းအခြေခံဆိုတာတော့လူငယ်တွေဒီမှာရှိပြီးသားပါဒါပေမဲ့အဲ့ဒါဇညွန်းမှမသိလို့ဒါပေမဲ့တို့တွေဟာပညာရတရားကိုလေ့လာတဲ့အခါမှာတကယ်စနစ်ကျတဲ့လေ့လာမှုရှိရင်ဒီပညာဟာကိုယ့်အတွက် professional လည်းဖြစ်တယ်နော်ကဘာကလည်းလေးစားခံရမယ်ဒီနည်းအားဖြင့်ဟလာဟိုအမှားအယွင်းနေမှာအခုခေတ်လူငယ်တွေကအနုပညာဖန်ဆင်းတယ်မှားယွင်းတဲ့အနုပညာတွေဖန်ဆင်းမိတယ်ဆိုတာဒီအဲ့ဒီဇညွန်းဇလန်းပညာကိုကြကြနနလေ့လာမထားလို့ဇလန်းဇညွန်းပညာတွေထဲမှာဒူးတွေဒုံတွေရှိပါတယ်နော်ဒူးတွေဒုံတွေဆိုတာဆောင်းရံနဲ့ရှောင်းရံတွေပေါ့ဘာတွေကရှောင်းတဲ့နေနော်မြန်မာမှာလည်းပဲကိုကိုတုန်းကတပင်ဝင်ဆိုတာရှိတယ်တပင်ဝင်ကဒီနန်းတော်လေးမှာကတဲ့ဇတ်တို့ဆိုရင်သူကစဉ်းစားဖြတ်တာပဲမစဉ်းစားဆိုတာဟိုမပြတဲ့ဇလံပြတယ်မဟုတ်ဘူးဘသူတော့မင်းရဲ့ဇလံဖြီးပွားနေတယ်ကွယ်အဲ့ဒါလေးကိုတော့ဘယ်လိုလေးပြင်လိုက်ပါအဲ့ဒါလေးတွေကအစဘာမှမလည်းရှိပြီးသားပါကဘာမှလည်းရှိပြီးသားပါနော်အဲ့တော့ဒါဒီပညာကိုကြကြနနမလေးလာပဲနဲ့အပေါ်ရန်ရှက်ပြီးလို့ရှိရင်တော့အဲ့လိုပေါ့ငါလွဲမားတဲ့လမ်းကြောင်းပေါ်ရောက်ပေါ်တတ်တယ်ပေါ့နော်ဒါလေးမသားကြရအများကြီးရအဲ့တော့ဆရာဟိုချစ်တဲ့ပြိတ္တတွေအတွက်လည်းဆရာစကားလက်ဆောင်ပြီးတော့ဆရာအကယ်ဒမီစုတွေအကယ်ဒမီအထီကိုဆရာအားပေးခဲ့တဲ့ပြိတ္တတွေအေးပါနော်ပြောပေးပါဦးအေးပေါ့ကွာဟိုပေါ့ဟိုဆရာတို့ဆရာနဲ့မောင်မျိုးမင်းနဲ့ရေးခဲ့တဲ့ရောက်ကမဆိုတာတခါတော့သမက်ပါပဲဆိုရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးဆရာတို့ရဲ့စကားတွေအများကြီးပြောကြတယ်တကယ်စတာကတော့အမေဆိုတာတခါတော့သမီးပါပဲဆိုတာစတာနော်အဲ့လိုပဲဟိုအနုပညာရှင်တွေကတခါတော့ပရိသတ်ပါအဲ့တော့ဆရာအခုချိန်ထိပဲတခုခုရေးတော့မဆိုရင်ပရိသတ်ဘက်ကအမြဲတမ်းကြည့်တယ်တနည်းအားဖြင့်ပရိသတ်ပုံမှာထားတဲ့စေတနာပေါ့ဒါအရေးကြီးဆုံးပါဆိုတော့တို့လူငယ်တွေကိုဟိုပရိသတ်တွေတဲ့လူငယ်တွေကိုအရင်လန့်ပြောချင်တာကတော့ပရိသတ်ကိုအထင်မသေးပါနဲ့ဟိုချိုးစံညွှန်းရေးတယ်ငါရဲ့မင်းသမီးကဖနက်ကုမ္ပဏီလုပ်တယ်ဟုတ်ပြီသူကဖနက်ကုမ္ပဏီလုပ်တယ်လို့သာသူကစဉ်းစားလိုက်တာသူဘယ်ဖနက်ကုမ္ပဏီမှလည်းသူကမလေးလာဘယ်ဖနက်ဆိုင်မှလည်းသူကမကြည့်ဘူးဖနက်ကဘယ်ရလာလဲဆိုတဲ့ research ဘာမှမလုပ်ဘူးဆိုတာအဲ့ဒါပရိသတ်ကိုမလေးစားတာနော်တော့ပရိသတ်ကကွာငါရေးတဲ့ဥစ္စာသူကြည့်ရမှာပေါ့ဒါပဲငါပြောတာသူတို့နားထောင်မှာပေါ့ဆိုအဲ့လိုထင်လို့မရဘူးပရိသတ်ကိုဒီဖနက်နဲ့ပတ်သက်လို့ငါသိတော့သူတို့သိမှာပဲအဲ့ဒါတွေငါသိအောင်ပို့လုပ်မယ်လို့စဉ်းစားလိုက်တဲ့အခါကျတော့ဘာဖြစ်လာအောင်ဆိုရင်ပရိသတ်မသိသေးတဲ့ဖနက်နဲ့ပတ်သက်တဲ့ဘုသူတာတွေချက်နေသွားတယ်ဒါကိုဘာလို့ခေါ်ဆို research လို့ခေါ်တာလို့တော့သူတည်သနာလို့ပြောလိုက်လို့ရှိရင်လူတွေကသူတည်သနာလုပ်ငန်းနဲ့ဘာဆိုင်လဲပြလို့အောင်မှာမဟုတ်သူတည်သနာဒီပရိသတ်မှာထားတဲ့စေတနာပဲအဲ့ဒီစေတနာကြောင့်ဟိုဆရာခုတော်များများဟိုဆရာရဲ့ဇာညွှန်းလေးတွေအောင်မြင်တဲ့ဇာညွှန်းလေးကြည့်လို့ရှိရင်အဲ့ပရိသတ်မှာထားတဲ့စေတနာပေါ့အဲ့စေတနာကောင်းတဲ့ဇာညွှန်းတွေကအောင်မြင်တာကြီးပဲ
နော်ဆရာညံ့ရင်တော့မှယူသားသားမညံ့ညံ့အဲ့တော့ပညာရက်တရက်ကိုချင်းကပ်တဲ့အခါမှာတဲ့ဟိုပေါ့မြတ်စွာဘုရားဟောကြားတဲ့အချက်၅ချက်ရှိဆရာဟောတာမြတ်စွာဘုရားဟောတယ်အဲ့ဒါလေတိတ် update ဖြစ်တာပဲခဏနိုင်ငံတကာမှာပညာသင်ယူလေးလာနေတဲ့ရှင်ကြည့်လို့ရှိရင်မြတ်စွာဘုရားရဲ့ပညာသင်ယူလေးလာနေတာတိတ်စနစ်ကြတာသူက၅ချက်ပဲပြောတယ်နံပါတ်1ယုံကြည်ရမယ် faith ပေါ့ဒီပညာကိုငါတကယ်တက်လို့ရှိရင်ငါဘဝဒီတဲ့မြင့်မားတဲ့နေရာရောက်သွားမယ်ဒီတဲ့အသုံးကျတဲ့နေရာရောက်သွားမယ်လောကကြီးကိုလည်းငါအကျိုးပြုနိုင်ဒါပဲအဲ့တော့ခုခေတ်မှာဘာဖြစ်ကုန်ဆိုအခုကလက်မှတ်နဲ့စာရွက်နဲ့သင်တန်းတက်တယ်ဆိုတဲ့နာမည်ပဲလိုချင်တာဖြစ်နေတယ်နော်ဟိုဆရာသမီးဆိုရင်အခုဂျပန်မှာဒေါက်တာဘွဲ့ရသွားပြီသူ့ကိုဆရာသင်ပေးနေတာတခုတည်းပဲအဲ့ဒါပေါင်းဆိုတော့ခုနသူဆယ်တန်းအောင်ပြီးတဲ့အချိန်မှာဆရာ21ရာစုလူငယ်တိုင်းတက်တဲ့ language ဆိုတဲ့ဥစ္စာလေးခုဖတ်လိုက်ရတယ်ဖတ်လိုက်တော့ဟာ21ရာစုမှာတကယ်ဟလာသူများတဲ့ခေါင်းလုံးမြင့်မှုအတွက်ဆိုရင်သူတက်တဲ့ပညာတွေမှာနံပါတ်1ပါလေနံပါတ်1ကတော့ computer language ကွန်ပျူတာတက်တဲ့လူကသူများတဲ့နင်းနေပူပြီးတော့အရာရောက်မယ်လို့ပြောတယ်ဒီတော့ငါသမီးဘာမေးကြယူတာမျိုးရပါတာကဲဟို ID တွားပြီးတော့ငါသမီး diploma ယူလိုက်ပါအစနဲ့ရှာပြီးတယ်ဒါပေမဲ့အဲ့တော့ရတော့ဆရာကနင်းနေစင်းရတော့ကွန်ပျူတာမဝင်နိုင်ဘူးဆရာမျိုးသမီးကကြိုးစားတယ်ကြိုးစားပြီးတော့ဟိုဆိုင်ဟုတ်ကုမ္ပဏီနဲ့ဆက်ပြီးတော့ဆိုင်ဟုတ်ကုမ္ပဏီကနေပြီးတော့လာပြီးနဲ့ရောင်းပြီးတဲ့ကွန်ပျူတာလေးဝယ်ရတယ်ဝယ်ပြီးတော့သမီးကိုပေးသမီးပတ်စံရှီလုံးတော့ပေးတာမဟုတ်ဟောဒီကွန်ပျူတာကိုတိုက်သမီးဟာသူများတကာတွေပို့ပြီးတော့အရာရောက်တယ်သူများတကာတွေပို့ပြီးတော့ဟလာနေရာရမယ်ခပါကြီးအဲ့တော့ဒီကွန်ပျူတာတက်ရောက်ကြောင်းလက်မှတ်လိုချင်တာမဟုတ်လက်မှတ်မရရင်လည်းနေပါစေဒါပေမဲ့ပညာတက်အောင်လုပ်တာလေဒီကွန်ပျူတာထဲမှာပညာတွေရှိတယ်အဲ့ဒီကွန်ပျူတာထဲမှာရှိတဲ့ပညာတွေဒါအကုန်လုံးတက်ရင်ငါသမီးဟာသူများတွေပို့ပြီးတော့ခေါင်းလုံးမြင့်သွားမယ်ဒါလေးကိုသူအကောင်းဆုံးသင်ပြီးတယ်သူများအဲ့ဒါကိုလိုက်တာနော်ဟာဟိုကဟိုပေါ့10မိနစ်မှာအလုံး80ဆိုတယ်အဲ့80မရမချင်းသူမအိပ်ဘူးညညရိုက်အဲ့လောက်ကြိုးစားတယ်ဆိုတော့သူကဘာပြောဆိုသူဒီကွန်ပျူတာလက်မှတ်ရတာတဲ့အဲ့ဒီကွန်ပျူတာထဲမှာရှိတဲ့ပညာတွေကိုအများကြီးတက်သွားတယ်နောက်ဆရာကမြန်မာနိုင်ငံဓာတ်ပုံသင်နော်ဆရာဖေမြင့်ဦးတို့အကြည့်စင်းမိုးတို့ရဲ့အကူအညီနဲ့သမီးကိုထားကင်မရာဝယ်မပေးနိုင်ဘူးဒါပေမဲ့ဘာလို့ဆိုဒီဓာတ်ပုံပညာကိုသူ့အသင်ပေးနေတာအကြောင်းရှိတယ်လမ်းစီအကြောင်းဟုတ်လား white နဲ့ zoom နဲ့ဒီနှစ်ခုပဲရှိတယ်white အားလုံးကိုခြုံငုံကြည့်တာသမီးလောကကြီးမှာမြင်ကွင်းတစ်ခုမြင်တဲ့အခါမှာခြုံငုံလဲကြည့်တာဟုတ်ပြီခြုံငုံဟုတ်ပြီ zoom နဲ့လည်းထိုးကြည့်တဲ့အခါကျတော့အသေးစိတ်လည်းကြည့်တာဟုတ်ပြီနော်ဒီတိုင်းကြည့်လို့ရှိရင်သမီးကဘာပေါင်မှမရှိဘူးကင်မရာဆိုတဲ့ဘောင်းလေးနဲ့လည်းကြည့်လိုက်တဲ့အခါကျတော့လောကကြီးကတကွက်ချင်းဖြစ်သွားတယ်ဟုတ်အဲ့ဒါဆိုရင်လောကကြီးကိုကြည့်ရမယ်ရှုတော့ဆိုတဲ့ကိစ္စကိုအများကြီးသင်ပေးနိုင်တယ်အဲ့ဒါလေးကိုဆရာကဟိုမြန်မာနိုင်ငံဓာတ်ပုံသင်ကထုတ်တဲ့စာအုပ်ထဲမှာချစ်သမီးတို့ဆိုတဲ့ဆောင်းပါလေးနဲ့ရေးပါတယ်နော်တကယ်ချင်းတော်တော်များများတော့ဟိုဓာတ်ပုံရိုက်ချင်တဲ့လူတွေကိုအဲ့ဆောင်းပါလေးကိုဖတ်ခိုင်းတယ်လို့ပြောတယ်နော်အဲ့ဒါကတော့ဘာလို့ဆိုခုနကလောကကြီးဘုံကအမြင်ပြောင်းသွားတယ်ဟိုကြည့်လိုက်လို့ရှိရင်ဘာမှဟိုကွာဟိုပေါ့နော်သတိမထားဘဲနဲ့အာယုံမဆိုင်ဘဲနဲ့အပေါ်ရန်ရှက်ကြည့်တဲ့အလေးထားတွေပေါ့တေးရှာအာယုံဆိုင်ပြီးတော့တေးရှာဂယူးဆိုင်ပြီးတော့ကြည့်တဲ့အလေးအထားစားနော်အဲ့ဒါမျိုးလေးအများကြီးပေါ့နော် observation ခေါ်တာပေါ့ဟုတ်လား observation ကောင်းအောင်သူဒါပြင်လိုက်ဆိုတော့ပြောရင်တော့ကွာဟုတ်လားခုနကပညာသင်ခြင်းမှာနံပါတ်1ဒီကွန်ပျူတာတက်ရင်ငါဟာအစင်သန်းမြင့်တဲ့နေရာရောက်မယ်အများကြီးကူများကိုလည်းကူညီနိုင်မယ်ဆိုရဲယုံကြည်မှုရှိရအဲ့တော့ဒီလိုပဲအခုဇာညွှန်းပညာဒီဇာညွှန်းပညာကိုငါတကယ်တက်ရင်တကယ်တက်ရင်မင်းဟာဒီမင်းဘဝရဲ့ဟလာဇာဝနေရေးလည်းအဆင်ပြေပြီနှစ်နာမည်ကြီးဟုတ်မင်းဖန်တီးခြင်းနဲ့အမှုပညာလည်းဖန်တီးလို့ရမယ်အများကြီးပဲသူကအများကြီးနော်အဲ့ဒီခံမှန်းကြည့်တယ်ဆရာလည်းခံမှန်းတယ်နံပါတ်1ကတော့ယုံကြည်မှုပေါ့ကွာနံပါတ်2ကတော့ဘာဖြစ်မှထင်လဲလို့စိတ်ထဲမှာခံမှန်းလိုက်ဒီဆိုဗျာဟောတဲ့ဥစ္စာဆရာတို့ခံမှန်းတာနဲ့ဘာမှမဆိုင်နံပါတ်2
ပညာသင်ဖို့အတွက်အရေးကြီးဆုံးနံပါတ်1ချက်ကဘာဖြစ်မလို့ထင်နော်ကျမ်းမာရေးတဲ့ကဲအဲ့ဒါကိုပြောတာဗုဒ္ဓမြတ်စွာဘယ်လောက်များနော်ဗုဒ္ဓမြတ်စွာကိုသူက update ဖြစ်လို့ပြောရတာနည်းနည်းမရိုင်းတယ်လို့ဖြစ်သွားမှခွင့်လို့ပါနော်ကျွန်တော်ကလူငယ်တွေဗုဒ္ဓရဲ့အနှစ်သာရတွေသိချင်လို့ပါနော်ကြည့်ဘုရားမြတ်စွာဘုရားဘာဟောလို့မင်းမဲ့ဖို့ပညာပဲသင်စင်စည်းချွန်းကင်တက်ပဲသင်မင်းမကြမ်းမာရင်သင်လို့မရဘူးပြောရင်တော့ကျမ်းမာရေးကိုယူဆိုင်လို့ပြောလိုက်တာအဲ့တော့တို့လူငယ်တို့များကျမ်းမာရေးမကျမ်းမာမှပဲကျမ်းမာရေးကိုယူဆိုင်အဲ့တော့မကျမ်းမာမှပဲကျမ်းမာရေးကိုယူဆိုင်ဆိုတာမားတယ်နော်ကျမ်းမာရေးကအလကားရတာမဟုတ်ကျမ်းမာရေးကထိဆောက်ရဂယူဆိုင်ရတာဖြစ်မတည့်တာမစားတာဓာတိဥတုကိုယူဆိုင်တာနော်အဲ့အနေအထိုင်ဆင်ញင်လာအများကြီးပဲအဲ့တော့ဟုတ်ပြီငါဘာလို့ချင်အမှုပညာပဲလုပ်နော်ဟိုအတတ်ပညာပဲလုပ်ကြိုက်တာလုပ်ပါဒါမဲ့ပါဆိုမင်းပညာတတ်ဖို့တကတော့ကျမ်းမာရမယ်ဟာအလုံးကိုရေးကြည့်တဲ့ဥစ္စာပဲလောက်ခင်ပြီလေခဏခေဆိုဟလားခုနကကိုဗစ်နဲ့ဆိုတဲ့ပဲဒါကျမ်းမာရေးမရှိပဲအခါမှာတကဘာလုံးတော့ဒုက္ခရောက်တာကြည့်ဘုရားဟောအစိုးရရဲ့တော့တိယုံကြည်ရမယ်နှစ်နော်ကျမ်းမာရေးကောင်းတော့ယူသားရမယ်ဟာအရင်ကိုအရေးကြီးတာပဲဆရာတငယ်ချင်းတယောက်ကဟာဗတ်တက္ကသိုလ်မှာသွားတယ်ဆရာပညာကိုအမှန်တန်ငတ်မွတ်တဲ့လူဆိုတော့ပညာသင်ကြားတာကိုသိပြီးတော့ဆရာဝါသနာပါတာသူပြန်လာတဲ့အခါမှာသူ့ကိုသွားပြီးစကားပြောကြည့်ဟာတက္ကသိုလ်မင်းအဲ့ဟာဗတ်ကြီးတက်တဲ့ခါကျတော့ဘာလို့အကြီးကထားတယ်လဲကွာဒီပထမဆုံးကဲဆရာကြီးကဘလူးကြီးဘာတွေသင်တော့ပြောတတ်မှာဆိုသူနဲ့ခဏလက်ပေးထိုင်နေပြောပြီးပထမဆုံးသင်နေရတော့လေ academic honesty academic sincerity လို့ခေါ်တယ်ပညာနဲ့ပတ်သက်ရင်ယူသားဟာဘယ်လိုပြီးလူအားတဲ့ကိုကနင်းတက်ရင်မြတ်တတ်တယ်လို့ထင်တယ်လို့ကိုတက်တာမူလာတန်းလောက်ပဲရှိတယ်အဲ့ဒါကိုကအထက်တန်းလောက်ပဲထင်ရင်အဲ့ဒါသွားပြီမှားပြီအဲ့ဒီကောင်ပညာမတတ်တော့သူဘာနဲ့နိုင်ကြလို့ဆိုရင်မြတ်စွာဘုရားတရားစစ်တာနဲ့နိုင်ကြတယ်တရားစကားနေဝင်ရတယ်ညနေကျရင်ဘုန်းကြီးကတရားစစ်အဲ့တော့လူတယောက်ကကျွန်တော်တို့ဘာဒီစိတ်ကမှမြင်လာတယ်ဗျာလို့ပြောလို့ရှိရင်နောက်ကလူကမှတ်ထားပြီးတော့အဲ့ဒါကိုရောင်တော်ဝါဒနဲ့သူလည်းမမြင်မဲနဲ့လိုက်ပြီးတော့မြင်နေပြောရင်အဲ့လူဒီတရားဓုမရတော့ဘူးမင်းတို့ယူသားမယ်သူမြင်တာကျွန်တော်မမြင်ဘူးသူရတာကျွန်တော်မရသေးဘူးအဲ့တော့လူငယ်တွေရောအားလုံးကိုပြောချင်တာတော့တို့တွေဟာတချင်းရေးတတ်ရင်တချင်းဆိုတတ်တယ်လို့ရောင်ဝါးဝါးထင်သွားကြတာရေးတတ်ရင်ဆိုတတ်ပြီကွာလို့ထင်တယ်ရေးတတ်တာတတ်ပဲဆိုတတ်တာတတ်အဲ့တော့နိုင်ငံခြားကိုသွားတယ်ဒရိုက်တင်းတင်လာတယ်ဒရိုက်တင်းတင်တာပဲဇာညွှန်းမတတ်ဘူးသူကဟလာ CG တင်လာတယ်ကွန်ပျူတာ graphic တင်လာတယ်သူဇာညွှန်းမတတ်ဘူးအဲ့တော့ကိုကယူသားဟောဇာညွှန်းတတ်တဲ့လူတွေကဆွေးနွေးတယ်အဲ့လိုဆွေးနွေးတာကတော့ဖြစ်ရင်ဟိုဆရာဇော်ကြီးပြောသလိုပဲမင်းလည်းမသိငါလည်းမသိမှန်းကိုသိကြလို့ဒီမြန်မာနိုင်ငံရဲ့ပညာရေးကအားနေပါတယ်အားနေတဲ့ပညာရေးနဲ့ပြုစုပြုထုံထားတဲ့လူငယ်တွေဟာအုံနောက်နော်သိအားမကောင်းကြဘူးစဉ်းစားညာအားမကောင်းကြဘူးနော်ငါတို့တွေဟာအလုတ်လုတ်ကင်တာမှာမတက်ရကြဘူးအဲ့ဒါဒါဟုတို့ကသိရမယ်ပထမဆုံးကတော့ကိုညံ့တာတွေကိုသိရမယ်ပြီးရင်အဲ့ဒါတွေကိုပြန်ပြင်ရပညာရေးစနစ်မကောင်းပါဘူးပါဆိုပညာရေးစနစ်ကိုတပိတ်မောင်းနေလို့လေပညာရေးစနစ်ကကောင်းလာမှာမဟုတ်ဘူးအဲ့တော့ပညာရေးစနစ်မကောင်းဘူးလားအဲ့တော့ကဘာမှာ self teaching ပေါ့ဓာတ်တူနေသလားတဲ့တိုင်းရင်းသားစကားတွေကဓာတ်တူနေရှစ်တလန်းတို့ခုတ်ပါတယ်နော်ငါတို့ပညာရေးစနစ်ကမကောင်းဘူးလားတဲ့ကိုဖြည့်စည်းပါနော်ကိုဖြည့်စည်းပါကိုဖြည့်စည်းရပါဆိုအကောင်းဆုံးကတော့စဖတ်ချင်းပေါ့နော်အဲ့တော့ပေးသက်တွေရောလူငယ်တွေရောနော်ဟိုပေါ့တကယ်အနှစ်သာရရှိတဲ့စာတွေကိုဖတ်ပြီးတော့နော်လူလေးချမ်းပါပါသည်စိတ်လေးချမ်းပါပါသည်လူလေးချမ်းသာပါသည်စိတ်လေးချမ်းသာပါသည်လို့ဆိုတော့